ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောတစ္ဆာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမှုကောင်းမွန်အောင်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်3ရက်2လ60ခုနှစ်၌ဟောကြားဆုံးမတော်မူသောဧကိဝိသပုဏ္ဏအာနိဗ္ဗာန်အကြောင်းရှင်းပြပုံတရားတော်ပရိစ္ဆေသမုပ္ပါဒ်နဲ့ခန္ဓာနဲ့ဟာအတူတူနော်ခန္ဓာကြီးဆက်ဖြစ်နေတာကိုပရိစ္ဆေသမုပ္ပါဒ်လို့ခေါ်ကြအဲ့ဒါကြောင့်ပရိစ္ဆေသမုပ္ပါဒ်တရားခန္ဓာတရားမဖြစ်ကြပါစေနဲ့လို့ဆိုတဲ့ဥစ္စာကိုဘုန်းကြီးကသတိပေးလိုက်နော်ခိုင်းသတိပေးလိုက်တော့ကိုအခုတရားဟောတယ်ဆိုလို့ရှိရင်ဖြင့်ဒဂရမရယာတရားသံလေးကြားကြတယ်ဆိုတော့ကြားစိတ်ကလေးတော့ပေါ်တာပဲကြားစိတ်ကလေးပေါ်တယ်ဆိုတာပရိစ္ဆေသမုပ္ပါဒ်အစပဲတော့မှတ်လိုက်ပြီကြားစိတ်ကလေးပေါ်တာအစပဲဆိုတာမှတ်လိုက်တော့ဩသောတင်စပရိစ္ဆေသတ္တေစဥပ္ပစီတိသောတဝိညာဏံဆိုတဲ့သောတဝိညာဉ်စိတ်ကလေးစဖြစ်တယ်လို့မှတ်လိုက်တာဩဒါဖြင့်ပရိစ္ဆေသမုပ္ပါဒ်ဆိုတာဒကာရမတို့မိမိတန်တာမှာချက်ချင်းစဖြစ်တာဆိုတာကိုလို့မှတ်ထားတယ်။အဲ့ဒီကြားစိတ်ကလေးဖြစ်ပြီးတဲ့အခါကြားလို့ရှိရင်ကောင်းတယ်ဆိုတာလေးဟာလဲနောက်ကလိုက်ရှင်လိုက်လာတာမလိုက်ဘူး။အဲ့ဒီလိုက်လာတော့ဩဒါကကြားစိတ်ကလေးဖြစ်လို့ကောင်းတယ်ဆိုတဲ့ဆိုတာဝေဖန်တဲ့အဲသဏ္ဍာန်လောဘလေးပေါ်လာတာပဲဒီလိုနဲ့ပေါ်လာတာတနည်းအားဖြင့်ကြားလို့ကုသိုလ်ဖြစ်တိုင်းနဲ့ပေါ်လာတာအဲ့တော့ကြားစိတ်ကတော့အစပဲဆိုတာတော့ညံ့နေဖို့မလိုတော့ဘူးအဲ့ဒီကတော့ဥမန္တသံလေးကြားလိုက်ငင်ကြားသေးတဲ့ပင်လေးသေးခင်းတဲ့စိတ်ကလေးနောက်ထပ်ပေါ်လာတယ်ဩဒါဖြင့်ကြားစိတ်ကလေးကပရိစ္ဆေသမုပ္ပါဒ်အစပေါ့ဗျာအဲခင်းတဲ့စိတ်ကလေးကကြားစိတ်ကလေးချုပ်ပြီးနောက်ထပ်ပေါ်လာပေါ်လာဘူးအဲ့တော့ပရိစ္ဆေသမုပ္ပါဒ်ဆိုတာဒကာရမတို့စာထဲမှာရှိတာလားခန္ဓာကိုယ်ထဲမှာအခုအကြောင်းတိုက်ဆိုင်လို့ပေါ်လာတာဆိုတာလားအကြောင်းတိုက်ဆိုင်လို့ပေါ်လာတာကိုဆိုတယ်လို့မှတ်ထားပါနော်ကောင်းပြီဒါဖြင့်ကလေးသံလေးကြားလိုက်လို့မိမိရှင်းခင်လေးမြတ်တဲ့ကလေးသံလေးကြားလိုက်တဲ့အတွက်ကြားစိတ်ကလေးစပေါ်တာပရိစ္ဆေသမုပ္ပါဒ်စကြားစိတ်ကလေးပေါ်ပြီး၎င်းကြားစိတ်ကလေးအတင်းနှစ်စဉ်ချုပ်သွားစိတ်ကလေးတက်ကတင်းနှစ်စဉ်ချုပ်တာပဲချုပ်ပြီးကလာစဉ်ကြားတဲ့စိတ်ကလေးနောက်ကနေပြီးကလာအင်းငတ်သားလေးပါလားငတ်သားလေးငိုနေတယ်ဆိုတော့ငတ်သားလေးဆိုတော့တဏှာဒိဋ္ဌိကြီးကပေါ်လာမင်းတဏှာဒိဋ္ဌိလေးနဲ့ဒီဒီကဓမ္မတွေနေပြန်တာပဲကြားစိတ်ကလေးကတော့ချုပ်သွားပြီနော်အဲ့တော့သနာပေါ်လာပြီးဒီကာလဒါငါမသွားပြီးပွတ်ချီမှုချောမောမှုမလုပ်လို့ရှိရင်ငါမသွားလို့ရှိရင်နေရာမကြဘူးဆိုတော့ဇွဲလန်းတဲ့ဥပါဒံစိတ်ကလေးပေါ်လာပေါ်လာရင်မသွားသေးပါဘူးဟောဒါကြားတဲ့စိတ်နောက်ကခင်တဲ့ငါသားဆိုတဲ့ခင်တဲ့ဒိဋ္ဌိစိတ်ကလေးပေါ်လာပြီးဒီကာလဘဝမတော်မယ်ဆိုတော့ဇွဲလန်းတဲ့ဥပါဒံစိတ်ကလေးပေါ်လာတယ်လို့ဆိုတော့သနာစိတ်ချုပ်ပြီးဥပါဒံစိတ်ပေါ်လာတာပေါ့ဗျာအဲ့တော့ပရိစ္ဆေသမုပ္ပါဒ်ဖြစ်နေတာလို့ဆိုရင်လွယ်ပါ့။ကောင်းပြီဒါဥပါဒံစိတ်ဖြစ်ပြီးကလာဒကာဓမ္မတွေကကာယကံနဲ့သွားလိုက်။ကာယကံဆိုတာစိတ်တွင်းနဲ့စေတနာပေါ့ဗျာ။စိတ်တွင်းနဲ့စေတနာနဲ့သရှိရာသွားလိုက်။ဝစီကံနဲ့ချော့လိုက်ကာယကံဝစီကံဖြစ်ဖြစ်တာလေအဲ့ဒါကနေဆွေးလန်းတာချုပ်ပြီးကံလုံးနဲ့သူနေပြန်တာပဲမလာဘူးလားတောင်းပြီဒါဖြင့်
ဒကာရမတို့ယခုကလေးငိုတန်းကြတာနဲ့ငါသားလေးဆိုတဲ့ဒိဋ္ဌိတနာကလာတနာလာလို့ဥပဒဏ်ကဇွဲလန်းဇွဲလန်းလို့ကာယကံစိတ်ကံနဲ့သွားချီလိုက်ပွေလိုက်ချော့လိုက်ဒီအရေလာတော့ဒကာရမတွေကဒါမိမိတို့မိဘဝတရားလို့ပဲထင်ကြတာပရိစ္ဆေသမုပ္ပါဖြစ်နေတယ်လို့မထင်ကြပါဘူးမိဘဝတရားလို့ပဲထင်ကြမိဘဝတရားလို့ထင်ကြတော့ဒါစဉ်းစားကြည့်လိုက်တဲ့အခါကျတော့မိဘဝတရားမဟုတ်ဘူးလို့လည်းဘုန်းကြီးတို့ကမဆိုဘူးပရမတ်ကတော့မဖောက်ဘူးလို့တော့ပြောရတယ်ပရမတ်ကတော့ဖောက်ပြန်တဲ့သဘောမရှိဘူးအဲကြားစိတ်ချုပ်ပြီးကလာငါသားဆိုတဲ့သနာဓိဋ္ဌိစိတ်လာတာပဲသနာဓိဋ္ဌိစိတ်လာပြီးကလာဆွလန်းတဲ့ဥပါရံစိတ်ဟာအဲဥပါရံချုပ်သွားပြီးကာယကံစည်းကံနဲ့သွာလာကိုယ်ချီချော့မော်တဲ့กายกรรมสิกขาเนี่ยมะลาครับพอใจเนาะเออแล้วဒီပုဂ္ဂိုလ်ဟာယခုတော့ပြန်မသေးသေးဘူးတကယ်လို့သေသွားမယ်ဆိုလို့ရှိရင်ဖြင့်ဒီကံကြောင့်ကာမဘဝပြစ်เสียชาติลายမှာပဲဒါကုသချောချောသူသားချောချောဒီชาติကတော့ลายမှာပဲမลายဘူးအဲชาติลาပြီတဲ့ဒါဖြင့်ဒီဇာတိဟာဘု து ကြောင့်လာတာတုံးလို့မျိုးဖို့မလိုဘူး။ဒီဇာတိဇာတိဆိုတာကဒီနောက်လာမဲ့ဘဝပေါ့ဗျာ။နောက်လာမဲ့ဘဝအစဟာဇာတိပဲ။ဇာတိပြီးဒုက္ခသစ္စာဆိုတဲ့တဲ့ဩ။ဒုက္ခသစ္စာတော့သေပြီးရှားမှန်းနေတော့ရမှာပေါ့ဗျာ။မရဘူး။ရတယ်တဲ့။အဲ့တော့ဒီဇာတိကိုတရားဓမ္မတွေကလက်ပဲရှာတာပေါ်တယ်ဒီဇာတိဟာလိုလိုလာလာလာလို့မဲတဲ့ခါကျတော့မသေးပဲနဲ့တော့မဖြစ်ဘူးဗျာဒီကြသုတိလေးတခုတော့တွန်းလိုက်သေးတာပေါ့ပေရိချားမဲ့မှာဇာတိကလာမှာပေါ့နော်အဲ့ကဲတော့လာလာတော့သိနေပြီတဲ့ဒီဇာတိဆိုတဲ့သဘောလေးဟာဘယ်ကလာတာပါလိမ့်မလို့ဇာတိပြီးဒုက္ခသစ္စာဆိုတော့ခြေစမ်းပါဦးဘယ်ကလာတာပါလိမ့်မလို့ဆိုတော့ရုံနဲ့တွေ့လိုက်တော့ဒကာဓမ္မတွေကံကလာတာလို့ပြောကြတယ်မပြောဘူးဒီကမ္မဘဝပြည့်စရာဇာတိကိုပရိစ္ဆေသမုပ္ပါကိုလည်းဒကာဓမ္မတွေကကိုယ်ကာယကံစီကံလောက်ထားလို့ဇာတိလာရချာသေသည်ရှာမယ်နော်တို့တော့ဒီကံကိုဒကာဓမ္မတွေခွင့်ကြီးတို့ကမကြောက်ပါနဲ့လို့ပြောလိုက်တယ်နော်ကံအုပ်ချုပ်တာကြောက်ပါကံအုပ်ချုပ်ရေးကိုကြောက်ပါကံအုပ်ချုပ်ရေးကဒီဘက်ကငါသာဇွဲလန်းတယ်ဆိုတော့ဥပါဒဏ်ဆိုတော့တဏှာနဲ့ဥပါဒဏ်ဆိုတာအနုအယံတော့မှတ်လိုက်တာပေါ့။ဒါပြန်ဥပါဒဏ်ပြည့်စရာကာမဘော။ကာမဘောပြည့်စရာဆိုတော့ဒီကံဟာဒီဥပါဒဏ်ရှိရာကိုစီမံပေးရတယ်။ဥပါဒဏ်ရှိရာကိုကံကပါတယ်။ gain တခါကြည့်ဒကာဓမ္မတွေစိတ်ဓာတ်ပြည့်ကြတဲ့ပုဂ္ဂိုလ်ဥမာတိဋ္ဌာကြီးဟာသင်္ကန်းပေါ်တန်းဖြစ်တဲ့အကြောင်းကိုဒကာဓမ္မတွေပြောပြသဖြစ်ပါတယ်။ဥပါဒဏ်ကပဲဆွဲသွားကြတော့လို့မေးတော့သင်္ကန်းမဆွဲဘူး။ဆွဲပါဘူး။သူကလှူထားတဲ့သင်္ကန်းကိုမနဲ့မှယုံမယ်ဆိုတော့မယုံမယ်ညလေနာထပြီးသိလိုက်တဲ့အခါကျတော့သင်္ကန်းဆွဲသွားတယ်ဆိုတော့ကံကဆွဲတာလားဥပါဒံကဆွဲတာ။ဥပါဒံဆွဲရဘူး။ကံကနေပြီးကြတော့တန်းဖြစ်အောင်လုပ်ပေးရတော့။ဥပါဒံနဲ့ကံဒီဘယ်သူကအချုပ်ချလဲဆိုတာဒကာဓမ္မတွေသိပါပြီ။ဘယ်သူကအချုပ်ချပါလဲ။ဒါဖြင့်ဥပါဒံပြုတ်ရင်ကံပြုတ်မယ်လို့မှတ်ပါဥပါဒံပြုတ်ရင်ဘုရားကသင်္ကန်းသံဖြစ်တဲ့ဝတ္ထုကိုဥပါအောင်တို့ထောက်ကြည့်ပါကံကလိုရင်လားဥပါဒံကလိုရင်လားဒါဖြင့်ငရဓမ္မတို့ကံဥပါဒံစီမံရာကိုလိုက်နိုင်ရကံဥပါဒံစီမံရာကိုလိုက်နိုင်ရတယ်ဆိုတာသဘောကျသောတတပတ္တဇမရမကြီးဒီလူရှင်ရက်ကနေပြီးဥပပတ်ဆိုတဲ့ဘွားနဲ့ဖြစ်တဲ့ခွေးကြီးသူသားလာမယ်လမ်းသွားမဖြစ်ဘူးလားသူသားဆွဲတာကဥပါဒံမူလားအဲ့တော့သူသားဆွဲတဲ့ဥပါဒံကြောင့်ကံကဥပါဒံနောက်ကလိုက်တဲ့ကံကခွေးဖြစ်အောင်လုပ်ပေးရအဲ့ဒါထောက်လိုက်တော့ဒကာဓမ္မတွေကဩဥပါဒံနဲ့ကံဘယ်ဟာကြောက်စရာကောင်းပါလိမ့်မလဲဆိုတော့ပြောလိုက်ဘယ်ကြောက်เสียကောင်းဥပါရံကြောက်เสียကောင်းတယ်ဆိုတော့ရှင်းကြကောင်းပြီဒါဖြင့်အဲ့ဒီဥပါရံချုပ်သွားမယ်ဆိုရင်ဖြင့်ဒီကံဟာ
ူလုတ်ချင်တာလုတ်နိုင်သေးရဲ့ဒါပြန်ဥပါဒံချုပ်သွားမယ်ဆိုလို့ရှိရင်ပြန်ကန်ချုပ်ကန်ချုပ်လို့ရှိရင်ဒီဘက်ကဇာတိတွေအဲ့ဒီတော့မနေ့ကတရားမှာဒကာဓမ္မတွေသာပြောကြလို့ဒီပြိဿသမုပ္ပါရှင်းပိုင်းကဒကာဓမ္မတွေနားလည်မှုရှိအောင်ခင်းပြနေပါတယ်ဆိုတာကိုဒကာပြောမှတ်ထားတယ်နော်ဘုန်းနာကမေးတာကဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဟာဘုရားတခင်ကိုရမကြီးကတော့ကိုအဲငါတော့ဖြင့်အဲလောကကြီးမြဲတယ်လို့မဆိုဘူးလောကကြီးမမြဲဘူးလို့လည်းမဆိုဘူးလောကကြီးအဆုံးရှိတယ်လို့မဆိုဘူးလောကကြီးအဆုံးမရှိဘူးလို့လည်းငါမဆိုလို့ဘူးဒါဒိဋ္ဌိယူတယ်လို့ပြောဘူးလားဒိဋ္ဌိယူတယ်ဖြစ်သွားကြောင့်ငါမယူဘူးဆိုတော့ရှင်ကြီးကိုရမယူပြောကြောင်ပါလို့အဂ္ဂဝိသကမေးတဲ့အခါကျတော့ငါယူကတော့ကွာတဲ့ငါအမြင်နဲ့ငါပြောရမှာဖြင့်အမှန်တိုင်းဆိုလို့ရှိရင်ဖြင့်တဲ့ယုတ်လို့မှလည်းဖြစ်ဖြစ်ပဲဝေဒနာဓမ္မလည်းသိညာဓမ္မအဲစေတနာဆိုတဲ့သင်္ခါရဓမ္မသိဆိုတဲ့ဓမ္မတွေကိုအဲ့ဒါငါယူလို့ပြောဘူးလားအဲ့တော့ဒါနဲ့ရှင်ကိုယ်ဓမ္မဒီယူယူတော့ဒီလိုဖြစ်ပြယူယူထားတဲ့အခါကျတော့ဖြစ်ပြီးပြတာရှိတာလောကကြီးတွေရှိတယ်လို့ယူထားတယ်ခိုင်တယ်မြဲတယ်လို့မယူဘူးဖခင်ကဖြစ်ပြီးပြတာရှိတာလောကကြီးတွေမှာရှိတယ်သဘောကြလားဖြစ်ပြီးပြတာသာရင်လောကကြီးရဲ့ရှိတဲ့လောကကြီးခိုင်တယ်မြဲတယ်မပြတ်ပြတ်နေတယ်ဖြစ်သေးတယ်သေသည်ရှာမဲနဲ့တ attva ဖြစ်သေးတယ်တ attva ရင်းကသူယူသေးရလားအဲခန္ဓာငါးပါးဖြစ်ပြတရားသာရှိတယ်လို့သူယူတာငါယူပဲလို့ဘယ်မနည်းကဘုရားကမဖြေလားဖြေတော့ဒါနဲ့ရှင်ဂေါရမယူတာဖြစ်ပြကြည်ယူတော့ဘာကျေးဇူးရှိသလဲလို့မမေးဘူးမေးတဲ့အခါကျတော့ဖြစ်ပြကိုယူလိုက်တဲ့အခါကျတော့ဟိုးတဲ့ဥမာမေတ္တဓမ္မတွေကြည့်ပါလားရှေးကကလေးကိုတန်ကြတဲ့စိတ်ကလေးကိုဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်ကလေးကဒီကဖြစ်ပြလို့ရှုလိုက်တာပေါ့ဗျာဖြစ်ပြရှုလိုက်တော့ဒနာဥပါဒါမချုပ်ဘူးလားမှန်ပါဗျာသဘောကျအဲဒါပဲစိတ်လာလာရှုရင်ဘယ်နဲ့ဆိုကြမလဲဒနာဥပါဒါချုပ်တယ်ဆိုတော့ဥပါဒါချုပ်တဲ့အခါကျတော့ကံကလည်းပြုတ်ဖြစ်တယ်ဥပါဒါချုပ်တော့ကံပြုတ်သွားတဲ့အခါကျတော့ဒကာဓမ္မတွေစဉ်းစားဒီကံတရားကုသကံကနာရတုတိပုံမဲ့ကံကလည်းနာရတုတိဇာတိဒုက္ခလုတ်သေးရဲ့အပယ်လေးပါးပုံမဲ့ကံတွေကလည်းအပယ်လေးပါးခန္ဓာတွေကိုလုတ်နိုင်သေးရဲ့မလုတ်နိုင်တော့ဘူးဆိုတော့အော်ဘယ်နဲ့ကြောင့်မလုတ်နိုင်ပါလိမ့်မတော့လို့မေးတော့ဒကာဓမ္မတွေဘာပြုတ်လို့လို့ဖြေကြမလဲဥပါရံပြုတ်ဒါကြောင့်ဖြစ်ပြရှုတဲ့ပုဂ္ဂိုလ်ဥပါရံပြုတ်တယ်ဖြစ်ပြရှုတဲ့ပုဂ္ဂိုလ်ဟာစိတ်တဲ့ခန္ဓာငါးပါးတဘာဝကိုရှုအာရဏစံပါးတဘာဝကိုရှုဓာတ်သက်ရှုပါးရစိတ်တာတဘာဝရှုခန္ဓာဖြန့်လိုက်လို့ဖြစ်လာတာသူထူးမဟုတ်ပါဘူးအာသစ္စာလေးပါးနဲ့ဖွဲ့ပြီးဒီကရာသစ္စာနှစ်ပါးကိုပဲရှုရှင်ရှုဒုက္ခသစ္စာနဲ့သမုဒယသစ္စာရှုရှင်ရှုအဲ့ဒီနေရာတွေရှုလိုက်ပြီးဆိုမှဖြင့်ဒကာဓမ္မတို့ဥပါဒဏ်ကတော့ချုပ်မှားကြီးပဲအဲ့တော့ဘုန်းနာရှင်ကြီးတော်ကတဲ့ဒီဖြစ်ပျက်တွေကိုမြင်နေတာရှင်ဘုရားကြီးကဖြစ်ပျက်လို့ယူတဲ့ပုဂ္ဂိုလ်တ attva မရှိဘူးမြဲတယ်ခိုင်တယ်လို့မရှိဘူးလို့ယူတဲ့ယူပါရှင်ဘုရားကြီးယူပါဒါပဲဒီယူတော့ဗာကျေးဇူးရှိဆုံးဆိုတော့အိုဒနာမာနဒိဋ္ဌိဥပါဒံပြုတ်ကွာမရေရံဖြေဘူးလားမရှိပါဘူးဒနာမာနဒိဋ္ဌိချုပ်ပြီးဥပါဒံပြုတ်ကွာဒါနဲ့ဘုန်းနာကချက်မေးဥပါရံပြုတ်တဲ့ပုဂ္ဂိုလ်ကဘယ်သွားဖြစ်တော်မေးပြန်ဥပါရံပြုတ်တဲ့ပုဂ္ဂိုလ်ကဘယ်သွားပြီးဒီကရဖြစ်ပါလိမ့်မတော်လို့မေးတော့ဘုရားကဘယ်ဖြစ်တယ်လို့ငါမဆိုပါဘူးကွာဖြစ်တယ်ဆိုရင်သတ္တရာဖြစ်အောင်မဟုတ်ဘယ်ဒါရင်ဘယ်မှသွားမဖြစ်ဘူးလားလို့ဘုရားကချက်မေးတယ်ဒီလိုလည်းမဟုတ်ဘူးကွာဒီလိုလည်းဖြစ်ဖို့တရားမရှိဘူးဒီလိုဖြစ်လိုက်လို့ရှိရင်အုပ်စေတာဖြစ်သွားပြတ်ထွက်သွားတာဥပါရံချုပ်တဲ့ပုဂ္ဂိုလ်ပဲသွားတော့ဆိုပြီးသွားရဖြစ်လိုက်လို့ရှိရင်လည်းဘာဖြစ်မလို့အုပ်စေတဲ့သတ္တရဖြစ်သွားမယ်ပဲသွားတော့ဆိုတော့သွားတယ်လို့ယူလိုက်ရင်လည်းသတ္တရဖြစ်မယ်ဥပါရံချုပ်တဲ့ပုဂ္ဂိုလ်တည်တဲ့ဒါရင်ဘယ်မှမသွားဘူးလားပြတ်သွားတာပဲလားလို့ဆိုတော့ဒီလိုလဲငါဖျားကမဆိုလိုပါဘူးကွာတဲ့ဆိုလိုက်လို့ရှင်လည်းဥစ္စေရပဲရောက်သဘောကျဓာတိရှာမှတ်ပါဘုရားနိဗ္ဗာန်ဖြေတော့မလို့လို့မှတ်ပါ
ပြန်ပြောပါဦးမယ်ဒကာရမတွေနားရှုမှဆိုလို့ဘုရားကသနာမနာဒိဋ္ဌိချုပ်လို့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်များမှာဘယ်နေရာသွားဖြစ်တယ်ဘယ်ဖြစ်တယ်လို့ငါမဆိုဘူးဖြစ်တယ်ဆိုရင်သဒ္ဒရာဒိဋ္ဌိသဘောကျအဲမဖြစ်ဘူးလားရှင်ကြီးကဘယ်မှမဖြစ်တော့ဘူးလားလို့မေးလိုက်တဲ့အခါကျတော့ဘယ်မှမဖြစ်ဘူးလေငါမဖြစ်ဆိုလို့ဘူးဖြေလိုက်ရင်ဥစ္စေရာဒိဋ္ဌိဖြစ်သွားမှာဒါပြန်ဖြစ်စီတလဲမဖြစ်စီတလဲဒီလိုများဥပါရံပြုတ်တဲ့ပုဂ္ဂိုလ်ကနေသလားလို့မေးပြန်တော့လဲဒါကွာတဲ့အန္တဂါယကဒိဋ္ဌိဖြစ်ပါတယ်အဲ့ဒီဒိဋ္ဌိညိုလဲမဟုတ်ပါဘူးဒီလိုလဲငါမဆိုလို့ပါဘူးဒါပြန်မဖြစ်စီတလဲဖြစ်စီတလဲလားလို့လက်မေးပြန်ဒီလိုလဲငါမဖြစ်ဆိုလို့ဘူးဆိုတော့ဘုရားဖြေတာကိုပါသေးရဲ့သူကပုဂ္ဂိုလ်နဲ့မေးထားတာဥပါရံပြုတ်တဲ့ပုဂ္ဂိုလ်ဘယ်သွားဖြစ်မဖြစ်ဖဲနေသလားဖြစ်စီတလဲမဖြစ်စီတလဲလားနောက်ပฏิလောမမဖြစ်စီတလဲဖြစ်စီတလဲလားဒီလိုမဲလိုက်တော့ဘုရားကဒီလေးကုန်ပုဂ္ဂိုလ်နဲ့မဲတဲ့အတွက်ဖြေရာကိုရှိရမဖြစ်ပါဘူးဥပါရံချုပ်တဲ့ပုဂ္ဂိုလ်ဟာဒဂရမတွေသိထားဖို့ရာကဒီကဥပါရံချုပ်တော့ကံကလည်းချုပ်နောက်လာမဲ့ဇာတိဇရာမရဏချုပ်တော့ဇာတိဒုက္ခဇရာဒုက္ခမရဏချုပ်တာနိဗ္ဗာန်ချုပ်ရာကိုနိဗ္ဗာန်ဘက်ကိုသူဒီရောက်သွားတယ်လို့မဆိုရဘူး။ဒါသူပြောတော့သူကတော့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားတယ်ဆိုတော့ဒီပုဂ္ဂိုလ်ဘယ်သွားတယ်ဆိုတော့ပုဂ္ဂိုလ်နဲ့နိဗ္ဗာန်နယ်လို့ကရတယ်။အဲ့ဒီလိုမေးတဲ့အတွက်ဘုရားမဖြေလို့ဘူး။သဘောပါ။ဒါချက်ပဲအမှန်အရေးကြီးတဲ့ချက်ပဲဆိုတာဒကာဓမ္မတွေကမှတ်ထားရမယ်။ဘုံနာမေးတဲ့လေးချက်သဘောကျဥပါရံပြုတ်တဲ့ပုဂ္ဂိုလ်ဒီပဲသွားကြုံဆိုတော့ဘုရားမဖြေပါဘူးမသွားဘဲနေသလားလို့မေးပြန်တော့မဖြေပါဘူးဥပါရံချုပ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်မျက်မှောက်ပြုတာပဲနိဗ္ဗာန်ဒီဥစ္စာဒုက္ခချုပ်ငြိမ့်တဲ့ရှိရောက်သွားတာပဲသဘောကျအဲ့ဒီကဲတော့ဒါဒကာဓမ္မတွေကသိကြတော့ဩဥပါရံချုပ်တဲ့ပုဂ္ဂိုလ်ကနိဗ္ဗာန်မှတပါသွားစရာမရှိဘူးဒုက္ခသိမ့်သွားတာပဲလို့မဆိုနိုင်ဘူးဇာတိဒုက္ခလာသေးရဲ့သရဗျာတိမရဏဒုက္ခဒီဘက်ကသောကပရိဒီဝဒုက္ခဒေါမနသာရမလာရတော့ဒုက္ခသိမ့်သွားတယ်စိတ်ထုတ်ကယူရဥပါဒံချုပ်သွားတဲ့ပုဂ္ဂိုလ်ကဘယ်နဲ့ဆိုကြအဲဒုက္ခသိမ့်တာကိုဒကာဓမ္မတွေကလေးစားစွာနဲ့တခါတည်းအမြဲတမ်းမှတ်ဖို့ရောဩဥပါဒံချုပ်ရင်နိဗ္ဗာန်မျက်မှောက်ပြုရင်နိဗ္ဗာန်ရောက်တာကိုဥပါဒံချုပ်ရင်နိဗ္ဗာန်ရောက်တာမှတော့ဘာမှမရှိဘူးဘာကြဒီဘက်ကဒုက္ခသစ္စာတွေနဲ့ဒီဘက်ကလာရတံဖြစ်တဲ့ဒီလာရတံဖြစ်တဲ့ဒုက္ခသစ္စာတွေနဲ့အဆက်မပြတ်ဘူး။ဒါပြန်ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ကဒုက္ခတွေနဲ့ဆက်ပြတ်သွားတယ်လို့ပဲဆိုရမယ်။ဘာကြဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘာပါလဲ။ဒုက္ခတွေနဲ့ဆက်ပြတ်ပြီးဒုက္ခတွေသိမ့်သွားတယ်လို့မဆိုရဘူး။ဒါပရိစ္ဆသမုပ္ပါဒ်သဘောကျမှာဒဂရမတွေဒုက္ခသိမ့်တာသဘောကျပရိစ္ဆာသမုပ္ပါမပါဘဲနဲ့နိဗ္ဗာန်ကိုဟောနေမယ်ဒိဋ္ဌိကလည်းမပြုတ်ဖဲနဲ့ပြောနေမယ်ဆိုတော့ရှင်ခွန်ပုံနာကဒိဋ္ဌိနဲ့မင်းနေလို့ဘုရားဖြေမှန်းဖြေပဲဖြေသေးရဲ့အဲ့ဒါတွေထောက်ကြည့်တော့ဩဒိဋ္ဌိပြုတ်မှနိဗ္ဗာန်သဘောကျမယ်နိဗ္ဗာန်ကိုဘယ်လိုပဲဟောသူ့ကိုဒိဋ္ဌိမပြုတ်တဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ကိုလူလည်းမလို့ခြင်းဘူးရလည်းမရခြင်းဘူးရခြင်းပြန်ရင်မိဘယူရတကယ်လိုက်လိုက်လဲလဲနဲ့ကြင့်ကြံယူမဲ့သဘောမပါဘူး။ဒါပြန်မိဘရိုးရလိုချင်တဲ့နိဗ္ဗာန်တစင်ညာနိဗ္ဗာန်ပေါ့ဗျာ။ကိုယ်ပိုင်လိုချင်တဲ့နိဗ္ဗာန်မဟုတ်ဘူးပေါ့။ဒိဋ္ဌိမပြုတ်သေးတဲ့ပုဂ္ဂိုလ်ကအဝိပဿနာမရှိသေးတဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်လိုချင်တယ်ဆိုရင်ဒီတရားဘွဲ့တရားဓမ္မတွေကသူတို့အလကားလိုချင်တာရိုးရလိုချင်တာတကယ်လိုချင်တာမဟုတ်ဘူးတော့မှတ်လိုက်တော့။သဘောပါ။ဘာကြောင့်လို့ဆိုတော့ဒိဋ္ဌိမှမပြုတ်တဲ့ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်ဘယ်သွားမလို့လို့ဘုရင်ကအဂိဝိသကမေးဘူး။ဒီပုဂ္ဂိုလ်နဲ့မဲနေကြတဲ့ကောသူကဒိဋ္ဌိပြုတ်ကြလား။ပုဂ္ဂိုလ်တ attva ကစရဲကခမည်းတို့ခမည်းတို့ခန္ဓာထဲမှာပုဂ္ဂိုလ်တ attva ပေါ်ရလား။မပေါ်ပါဘူး။မပေါ်ပါဘူးပုဂ္ဂိုလ်တ attva ဆိုတော့စကားပြောမဖြစ်လို့ပြောရတာစဉ်းစားပေါ်တာကကြားစိတ်ပေါ်တယ်။အင်းကြားစိတ်ပေါ်ပြီးကာလမှာခင်စိတ်ပေါ်တယ်ဆွဲလန်းစိတ်ပေါ်တယ်အထုတ်တဲ့သဘောတွေပေါ်လာတယ်။ပရိစ္ဆေသမုပ္ပါဒ်ပဲပေါ်တာပဲပုဂ္ဂိုလ်သတ္တဝါကိုပေါ်သေးရဲ့အဲ့ဒါစဉ်းစားကြည့်လိုက်တော့မှဩပုဂ္ဂိုလ်သတ္တဝါနဲ့မဲရင်ဒကာရမတို့ဘယ်နှလုံးဖြေမလဲ
ဒါပြန်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ကိုဒီဖြည့်ဖြည့်လိုက်တာနဲ့ပဲခொနဲ့ပုဂ္ဂိုလ်ကလက်လျှော့သွားမလျှော့ဘူးလားရှင်ဂေါတမတဲ့အရင်တုန်းကရှင်ဂေါတမနဲ့ကျုံးတဲ့ပြောဆိုလာတဲ့စကားတွေအစကစပြီးပြောဆိုလာတော့မှအလွန်ပဲရုပ်ကြည်ညိုလေးစားပြီးကလာဝေါမြောက်ခဲ့ပါတယ်တဲ့ယခုတော့ဥပါဒဏ်ချုပ်တဲ့ပုဂ္ဂိုလ်ပဲသွားတော့ဆိုတော့ဒီလိုလဲငါမဖြေလို့ဘူးမသွားပဲနေသလားဆိုပြန်တော့ဒီလိုလဲငါမဖြေဘူးအဲ့ဒီလေကောင်းကိုမေးလိုက်ညံလိုက်ရတဲ့အတွက်ကျုပ်ဖြင့်ညံလဲတုံးလို့အဝိဇ္ဇာတွေဖုံးပြီးဒီကလာနေပါပြီတွေးဝေသွားပါပြီတဲ့ရှင်းကပါရခဲ့ပြီဝေါမြောက်ခဲ့ပြီဒီမှာဖြင့်အခုဘယ်နဲ့မှမကြံတော့မစီတတ်ဖြစ်သွားပါတယ်ဥပါဒဏ်ချုပ်တဲ့ပုဂ္ဂိုလ်ပဲသွားတော့မင်းမရဘူးသဘောကျအဲ့တော့ဒကာဓမ္မတို့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်လို့ဆိုသဖြင့်ဒီပုံနာကဒိဋ္ဌိပြုတ်ကြတာ။အဲဒိဋ္ဌိမပြုတ်တော့ဒီမှလည်းဒီပုံနာဒီနိဗ္ဗာန်ကြောင်းလည်းဘုရားကပြောလိုက်ပါရောဥပါဒံချုပ်တဲ့ပုဂ္ဂိုလ်ကဘယ်မှသွားစရာမရှိတာမှန်မှန်းဟုတ်လား။မှန်ပါဗျာ။သွားစရာရှိသေးရဲ့။ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဒကာဓမ္မတွေသိကြမှတ်စရာဘယ်မှသွားစရာမရှိဘူး။ဒုက္ခသိမ့်တာပဲရှိတယ်ဥပါဒံချုပ်တဲ့ပုဂ္ဂိုလ်မှမရှိတော့ပဲပုဂ္ဂိုလ်မရှိတဲ့ဇာတိဇရာဗျာတိမရဏလာသေးရဲ့မလာတော့ဇာတိဇရာမရဏချုပ်သွားတာပဲလို့ပဲဆိုရမယ်ဇာတိဇရာမရဏချုပ်သွားတာဘာခေါ်ကြလဲဩဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဟာဒုက္ခသိမ့်သွားပြီလို့ပဲဖြေဘူးဘယ်လိုဖြေကြဒုက္ခသိမ့်သွားပြီလို့ဖြေရမယ်အော်နိဗ္ဗာန်ဆိုတာဘာပါလိမ့်မလို့မေးတော့မှဒကာသစ်တို့ဒကာအုံးတို့ရိမ့်မိသလားဘာပါလိမ့်မလို့ဒုက္ခသိမ့်အေးသဘောကျနော်ဒုက္ခဘယ်နဲ့ကြောင့်သိမ့်ပါလိမ့်မလို့လို့ဒီဘက်ကဇာတိဒုက္ခဒရာဒုက္ခဗျာတိဒုက္ခမရဏဒုက္ခတွေဘယ်နဲ့ကြောင့်ဒီပုဂ္ဂိုလ်မှာသောကပရိဒေဝတွေသိမ့်ပါလိမ့်မလို့ဆိုလို့ရှိရင်ဒီကတဏှာဥပါဒံသိမ့်လို့ဒီဘက်ကဒုက္ခတွေငြိမ့်ဒီဘက်ကတဏှာဥပါဒံသိမ့်လို့ဒုက္ခတွေငြိမ့်သွား။အော်တဏှာသိမ့်လေဒုက္ခငြိမ့်တာကိုလို့မှတ်ရမယ်။နိဗ္ဗာန်ဆိုတာဘာပါလဲ။အဲဒါတဏှာသိမ့်လေဒုက္ခငြိမ့်တာနိဗ္ဗာန်ဆိုတဲ့ဥစ္စာသိထားမှအော်ဒီကရှေ့ကဝိပဿနာမရှိရင်တဏှာလည်းမသိဘူး။ဒုက္ခရောဒုက္ခလည်းမငြိမ့်ဘူး။တဏှာလည်းမသိဘူးဒုက္ခလည်းမငြိမ့်ဘူးဆိုတာသေချာပေါ်လာ။ဒါတရားဓမ္မတို့သံမြင်ရဆိုရင်ခင်ဗျားတို့နားလည်အောင်ပြဖို့လေမလွယ်ဘူးမလွယ်ဘူးမလွယ်ဘူးရှိခုတဏှာသိမ်းတာလည်းခင်ဗျားတို့ရှိတယ်မဒီကကလေးလေးငိုတဲ့ပြိဿသမုပ္ပါစတဲ့စိတ်ကလေးကိုတရားကျွဲကတရားတက်ကဖြစ်တဲ့ရှုလိုက်ဖြစ်တဲ့ကျွဲတော့နတ်သားလေးဆိုတဲ့တဏှာဥပါဒံလာသေးရဲ့အဲတဏှာဥပါဒံချုပ်သွားတယ်မလာလိုက်လို့ချုပ်မချုပ်ဘူးလားတဏှာဥပါဒံချုပ်တဲ့ကဒီဥပါဒံချုပ်တဲ့ကကံတေဇာတိဇရာမရဏတွေပြနေတယ်ဆိုတော့ဒီဘက်ကသစ္ဆုတ်ဘဝဘဝကတဏှာသိမ်းဟုတ်လားတဏှာဆိုတာနှီးပဲသဘောကျအဲ့ဒါဖြင့်ဒီမင်းငိမ့်ဒီဘက်ကငင်းငိမ့်လို့ဒီဘက်ကလောင်စာတွေသိမ်းလောင်စာခန္ဓာတွေသိမ်းဒီဘက်ကဘာလဲဒီဘက်ကလာရတဲ့လောင်စာခန္ဓာတွေအော်နိဗ္ဗာန်ဆိုတာလောင်စာသိရင်မင်းငိမ့်ရှင်းမလားနိဗ္ဗာန်ဆိုတာဘာပါလဲလောင်စာသိရင်မင်းငိမ့်တာကိုသဘောကျသွားမှာအော်လောင်စာသိဆိုတာလေပဋိစ္စသမုပ္ပါသဘောကျတဲ့ပုဂ္ဂိုလ်မှာလောင်စာသိကိုကျင့်တတ်ရှင်းမလားပဋိစ္စသမုပ္ပါသဘောကျတဲ့ပုဂ္ဂိုလ်မှာအလောင်စာသိတာကိုလည်းသဘောကျတယ်မင်းငိမ့်ငိမ့်တာကိုအဲလောင်စာသိတာကိုလည်းသဘောကျတယ်ဆိုတော့ဒီဘက်ကခန္ဓာကြီးကလောင်စာကြီးပဲဒီဘက်ကတဏှာဥပါဒါကြီးကမင်းကြီးပဲသဘောကျအဲ့ဒါလောင်စာသိရင်မင်းငိမ့်တယ်ဆိုတဲ့ဥစ္စာသည်အလုံးသမားမှငိမ့်တာလို့သေချာမှဘယ်လိုမှတ်ကြမလဲအလုံးသမားမှလောင်စာသိရင်မင်းငိမ့်တယ်အလုံးမရှိတဲ့ပုဂ္ဂိုလ်မှဒီရှားမှမက်မှမကြံ့နိုင်တဲ့ပုဂ္ဂိုလ်ကခင်ဗျားတို့ပဲအခုအမြင်နဲ့ကြည့်။လောင်စာလည်းမသိတယ်မီးရော။နော်ဒီပုဂ္ဂိုလ်တွေကဆူတောင်းမေးနေမယ်ဆိုတော့ဥပါအောင်ဘယ်နဲ့လုပ်မှာလဲ။ဒီရှင်ကလည်းဒါခန္ဓာဖြစ်ခြင်းခန္ဓာဖြစ်ခြင်းကိုညာနဲ့မှမဖြတ်ရင်ခန္ဓာဖြစ်ခြင်းကိုညာနဲ့မှမဖြတ်ရင်မီးသိမ့်ရေ
ဆင်းကုန်နိုင်မယ်ဆိုတာဘယ်နည်းမှမဖြစ်နိုင်ဘူး။ဟောအခုပြိဿသမုပ္ပါဖြစ်စဉ်နဲ့ပြလိုက်တော့ဒီပြင်းမြင့်နေတာလေဒကာဓမ္မတွေမြင်ကြတယ်။လွန်စားရင်မလာတာကို။ဩဘယ်နဲ့ကြောင်။လွန်စားသိရင်မိတွေကငြိမ့်ပါလိမ့်မလို့လို့မဲတဲ့ခါကျတော့ဒီဘက်ကမက်လာတယ်။ဒီဘက်ကပဋိစ္စသမုပ္ပါဒ်စဖြစ်တဲ့ဓမ္မတွေတနည်းအားဖြင့်အလဲဖြစ်တဲ့ဓမ္မဖြစ်ဖြစ်ဒါတွေကိုအနိစ္စဒုက္ခသစ္စာမြင်လို့မြင်တဲ့ညာဝင်လိုက်လို့ဒါလည်းဒီဘက်ကဒုက္ခသိဒီဘက်ကမင်းကြီးဒီဘက်ကဒုက္ခသစ္စာမှမမြင်ဘဲနဲ့ဖြစ်ပြဒုက္ခသစ္စာမှမမြင်ဘဲနဲ့ဆင်တကယ်ကျိုးဘယ်မှာသာခြင်းလောင်စာသိရင်ပြီးဆိုတဲ့ဥပါဒါမင်းငိမ့်နေမှာဒါကြောင့်ခင်ဗျားတို့ဖြစ်ပြဒုက္ခသစ္စာလို့ပိုင်းခြားလိုက်ဖြစ်ပြဒုက္ခသစ္စာလို့ပိုင်းခြားလိုက်ပိုင်းခြားလိုက်အဲ့ဒါပိုင်းခြားပြီးလို့ရှိရင်ခင်ဗျားတို့ကမက်စ်ဖြစ်သွားမယ်ဆိုတာဒုက္ခသစ္စာပိုင်းခြားနိုင်မှာမဂ္ဂသစ္စာရှိဖြစ်တယ်အဲဒုက္ခသစ္စာအစ်စ်ကိုပိုင်းခြားနိုင်မှဆိုတော့အားလုံးတရားဓမ္မတွေကယခုလေးလေးနက်နက်စဉ်းစားရမှာတော့ဩဒုက္ခသစ္စာပိုင်းခြားတဲ့ဝိပဿနာဉာဏ်မလာခဲ့တော့ဝါမဲ့ဉာဏ်မလာခဲ့တော့ဘယ်နည်းနဲ့မှကိလေသာမီးလဲမသိဘူးဟုတ်လားကိလေသာမီးလဲဘယ်နည်းမှမငြိမ်ဘူးကိုယ်လာလည်းတမ်းဖြစ်တဲ့ခန္ဓာချင်းတွေလည်းဘယ်တော့မှမသိဘူးဒီဒုက္ခသစ္စာမြင်တဲ့ပုဂ္ဂိုလ်မှသာလျှင်မက်စက်ကဒီကိလေသာမလာအောင်တားဖြစ်။သဘောကျ?ကိလေသာတွေဟူသောအမိတွေကိုမက်စက်ကသိမ့်လိုက်တော့မှဒီဘက်ကလွန်စားတွေတကားဝန်တို့တကားသစ်တို့မငြိမ်းဘူးလား။မငြိမ်းပါဘူး။လာကူလာသေးရဲ့။အဲ့တော့ပရိစ္ဆေသမုပ္ပါယ်ရှုရမှာလဲပရိစ္ဆေသမုပ္ပါယ်။ဒီနိဗ္ဗာန်သဘောကျဖို့ရကော။ပရိစ္ဆေသမုပ္ပါယ်ကိုဒီခါလေရှိပုံမဲ့နဲ့တကွဖြတ်ပုံပရိစ္ဆေသမုပ္ပါဖြတ်ပုံကြီးပရိစ္ဆေသမုပ္ပါပြတ်ပုံကြီးကိုသဘောကျမှသာလျင်ဘုန်းကြီးတို့ဓမ္မတွေနိဗ္ဗာန်နဲ့သဘောကျမှန်ပါပါနတ်မလို့ရှိရင်နိဗ္ဗာန်နိဗ္ဗာန်လို့အပေါင်းအောနေခန္ဓာသိနိဗ္ဗာန်ဒနာချင်းနိဗ္ဗာန်လို့အောခြင်းနဲ့အောမရပါဘူးမှန်ပါပါသဘောကျဘာဖြစ်လို့မရကြလို့လို့ခဲတဲ့အခါဒီကိုယ်ဖြစ်နေတဲ့ပရိစ္ဆေသမုပ္ပါဒုက္ခသစ္စာကြီးမှကိုကညာနဲ့မှမပိုင်းခြားနိုင်တော့ဒုက္ခသစ္စာသူသိသေးရဲ့မသိတော့မသိတဲ့ဝိညာသာလာတယ်သိတဲ့မကလာပါမလာတော့ခေါင်းကအောနေလို့ဘယ်ခါလာရရပါဒါကြောင့်တရားဓမ္မတို့ခင်ဗျားတဲ့နိဗ္ဗာန်ဆူတောင်းပြီးအော်လို့တော့မရရိမ့်မကြတကယ်နိဗ္ဗာန်သွားမဲ့အစဉ်ကြီးကိုနိဗ္ဗာန်မသွားတဲ့အစဉ်ကြီးကိုတန်တရားလည်းမဲ့အစဉ်ကြီးဖြတ်နိုင်မှနိဗ္ဗာန်ရောက်မှာမှန်ပါပါသဘောကျတန်တရားလည်းမဲ့အစဉ်ကိုဖြတ်နိုင်တာနိဗ္ဗာန်ပေါ်လာတာမဖြတ်နိုင်ရင်လက်ပတ်သွားတာတန်တရားလည်းမဲ့အစဉ်ကြီးကိုဖြတ်နိုင်မှသာလည်းနိဗ္ဗာန်ပုံမဲ့ဒီအစဉ်ကြီးမှဖြတ်တတ်တဲ့ညာမလာရင်နိဗ္ဗာန်ဘယ်တော့မှသဘောမကျပေါ်လို့လည်းမလာဘူးလို့သုံးဖြတ်ချက်ချပါတော်တော်ရေးကြည့်တယ်နော်ခဲတော့ဖြင့်ဒကာဓမ္မတို့နိဗ္ဗာန်ဆိုတာလောင်စာသိရင်မင်းငိမ့်တာပဲဘယ်လိုဆိုကြပါရှင်းပြီသုံးဆရာဘုံဆိုတာလောင်စာနဲ့မိတွဲကြီးတာမှန်ပါပါသုံးဆရာဘုံသားတွေကတော့တောကပရိဒီဝါလည်းဝန်းနေမှာခန္ဓာယူခန္ဓာချင်းနဲ့တွဲမိနဲ့ချင်းနဲ့တွဲနေသုံးစရုံသာဟူသည့်ဘယ်လိုနေချက်ထင်ကြပါလိမ့်မလို့ဘယ်လိုရှင်းရှင်းလောင်စာနဲ့မိတွဲကြည့်နေတာကမှားတပည့်ကြသုံးစရုံသာဟူသည့်လူချမ်းသာမရှိပါဘူးနတ်ချမ်းသာမရှိပါဘူးယမချမ်းသာမရှိပါဘူးလောင်စာနဲ့မိတွဲကြည့်တာရှိတယ်ရှင်းမလားလောင်စာနဲ့မိတွဲကြည့်တာရှိတယ်သားရှိတဲ့လူဟာဒကာဓမ္မတို့သားအတွက်ပူးနေတော့သားတော်ဘူးနေတော့ဒီဘူးကကိုယ်ခန္ဓာထဲမှာဘူးတဲ့မီးဟိုသားစီသွားမလောက်ဘူးဒီခန္ဓာလောင်လိုက်တာပဲအဲ့တော့လောင်စာနဲ့မီးတွဲကြည့်ပြန်ပြန်တဲ့ခန္ဓာရှိတယ်လူကခန္ဓာဘူးဒီခန္ဓာကြီးဘယ်လိုဝော့မလဲဘယ်လိုစားမလဲဘယ်လိုရှိရကဘယ်လိုရှိသေးတယ်ဆိုတော့ခန္ဓာရှိတယ်လူကလည်းခန္ဓာဘူးကတ်ခန္ဓာနဲ့ဘူးနဲ့ကလည်းတွဲရဲ့ချီသဘောကျခန္ဓာနဲ့ဘူးနဲ့ရော
အဲ30ဘုံသားဘယ်လိုများနေကြဆိုင်ကြပါလိမ့်မလို့ဆိုတော့လောင်စာနဲ့မိတွေ့ကြီးတယ်ရှိနိဗ္ဗာန်ကဘယ်လိုတော့ဆိုလောင်စာသိရင်မိငင်းဒီလိုအပြန်လာမှတ်ရမယ်30ဘုံသားကတော့တပင်ရောက်ရောက်နော်ဘယ်ရောက်ရောက်လောင်စာနဲ့မိတွေ့ကြီးတယ်မှားရှင်းပြီနော်ကဲအခုလိုဝိပဿနာအလုပ်လုပ်ပြီးဒီကာလနေတဲ့ပုဂ္ဂိုလ်ကတော့လောင်စာသိရပါလေမင်းငိမ့်နေပြီးကစဉ်းစားကြည့်ဟောဒီမက်လာတော့တဏှာဥပါဒံလာသေးရဲ့တဏှာဥပါဒံကခုမလာတော့ကံလည်းလာနိုင်သေးရဲ့ဒါဖြင့်ဒါမိတွေကသိမ့်သွားဒီဘက်ကလောင်စာဖြစ်တဲ့ချင်းခန္ဓာတွေပေါ်သေးရဲ့ဒါဖြင့်ဥပါဒနာအလုပ်လုပ်တဲ့ပုဂ္ဂိုလ်မဲ့ညာအစ်စ်ကိုရတဲ့ပုဂ္ဂိုလ်ကလောင်စာသိရင်မိမိ30ဘုံသားတွေကဒီဘက်မှာခန္ဓာပေါ်ကြမဲ့ပုဂ္ဂိုလ်တွေကတော့လောင်စာနဲ့မိတွေ့ကြီးတာသွားရရှင်းမလားဒါဖြင့်နိဗ္ဗာန်နဲ့30ဘုံသားဘာထူးတုံးဆိုတာလဲယနေ့အဂ္ဂဝိဇ္ဇဘုံသားကိုမပြောဖြင့်ရှင်းဖို့ကသူ့ကိုရှင်းပြထားတယ်30ဘုံသားရဲ့အမြဲဖြစ်ခြင်းကဘာပါလဲရှင်းမလားကြည့်ခင်ဗျားတို့ခန္ဓာကိုယ်ထဲမှာအိုးလာတဲ့တေဆိုးမိကလောင်ချိုက်တာသားရည်တွေတွန့်လိုက်သွားတယ်ဘာတွေရိုင်ရက်ဟုတ်လားဆံမင်းတွေဘာတွေဖြူဖွေးဒီလိုမလားဘူးလားလောင်စာနဲ့မိကတွင်းတေဇောယုတ်နဲ့ခொနဲ့ပထဝီဓာတ်တွေနဲ့မတွဲဘူးလားအဲလောင်စာနဲ့သင်တွဲလောင်စာနဲ့မိကတွဲကြည့်ဖြင့်ဒါကြောင့်အဲဒီတေဇောမိကလောင်လိုက်ကိလေသာမိတွေကပူလိုက်ဆွဲလိုက်တွေကထားလောင်လိုက်ဒီခန္ဓာပဲထားလောင်လောင်စာမလောင်တာခင်ဗျားတို့စဉ်းစားမကြည့်လို့လောင်တဲ့မိတွေကလို့ရှင်ဖြတ်ဆိုဝန်းနဲ့လောင်မြေကြလောင်တကယ်ကျွဲအတွက်မှာကိလေသာမိဒေါသမိတွေကများထားတောက်လို့ဒိဋ္ဌိများကြမယ်စမ်းကြည့်ခင်ဗျားတို့မြေကြီးကပူဖက်လာလောင်စာနဲ့မိတွဲနေလို့ဆူထွက်လာတဲ့မြေကြီးကိုသာကြည့်လိုက်နှွေးမလာဘူးလားနှွေးလာတာပဲတချို့များကိုယ်တွေကိုပူပြီးအန်လာတာရှိသေးတယ်လောင်စာနဲ့မိတွဲပြီးချက်ပြီးတော့တခါတော့ပြင်ပအန်ထွက်လာတဲ့သွေးတို့မြေကြီးတို့ချွေးတို့ဒါကဓမ္မလေဒါကပူးွေးပြီမလားဘူးအဲ့ဒါငကူအနေဘယ်လိုနေလို့ပါလိမ့်မလို့အဲလောင်စာနဲ့မိတွဲနေတဲ့တော့လောင်လိုက်တဲ့တွေ့တဲ့ဒါကဓမ္မလေပြင်မဲ့ထွက်လာတဲ့အမှုရာတွေရှင်းလိုက်လို့ရှင်မျက်စိမနာမသားနေဘူးရင်းနဲ့အသားတွေကျိုးလို့ဒီတိုင်းမလားဘူးအဲ30ဘုံသားကြီးဖြစ်တွေ့လန်းစဉ်သူအမြဲနေတဲ့လို့ဟာလောင်စာနဲ့မိတွဲရှင်းမလားဒီဥပဒနာလို့လုပ်တဲ့ပုဂ္ဂိုလ်များကြတော့လောင်စာသိရင်မိငိမ့်တပည့်ရဘယ်လိုပါလဲဒီခြေကဖြစ်ပြဲဟောဒီနောက်ကနေမဲ့ရှုလိုက်တော့ဒီဘက်ကတဏှာဥပါဒံဆိုတဲ့မိတွေကဘယ်နဲ့နေဒီဘက်ကခန္ဓာချင်းတွေကလာသေးရဲ့မလာတော့ငခုစလုံးမသိဘူးလားဒါပြန်လောင်စာနဲ့လောင်စာသိပြီဟောဒီမိငိမ့်တယ်မိငိမ့်ရဲ့လောင်စာသိအတူတူပဲဒါကရာရဏဏနိဗ္ဗာန်သွားတဲ့ပုဂ္ဂိုလ်ဤအသွားကဒကာရမသူလောင်စာသိရင်မင်းငိမ့်တာရှင်းမလား30ဘုံခန္ဓာဆက်တဲ့ပုဂ္ဂိုလ်တွေအသွားကြည့်လိုက်တော့လောင်စာနဲ့မိတွဲကြည့်ပြီဒါနိဗ္ဗာန်နဲ့ခန္ဓာနဲ့ဈာနာဘုံရှင်းရပါလားဒါဖြင့်ဒီဈာနာခုစီမဲ့ဝင်လိုက်ရင်ဇတ်တစ်မျိုးခင်းဒကာဝန်ကြီးမဲ့ဝင်ရင်ဇတ်တစ်မျိုးခင်းမဝင်လာရင်လောင်စာသိရင်မင်းကြီးမမဝင်လို့ရှိရင်လောင်စာနဲ့မိတွေ့ကြည့်လှည့်သွားတာပဲလောင်စာနဲ့မိတွေ့ကြည့်လှည့်သွားတာပဲရှင်းမလားအဲ့တော့ဩနိဗ္ဗာန်ဆိုတာအလုံးနဲ့သွားရတာပါဘယ်လိုဆုံးဖြတ်ချက်ဖြတ်ကြလဲနိဗ္ဗာန်ဆိုတာဒကာရမလို့အလုံးနဲ့သွားရတာကြီးပဲဆုံးဖြတ်ချက်ဖြတ်ပါကြည့်အလုံးမဝင်တာနဲ့ဝင်တာနဲ့ဒကာကျွဲဒီပုံစံပြထားတော့သာရှိတော့မဝင်လိုက်တဲ့အခါကျတော့ဒီဘက်ကမီးရဲ့သိမ့်ရဲ့ဟုတ်လားချင်းကုန်တယ်မကုန်ဘူးလားဒီဘက်ကကိလေသာမီးတွေရောသုံးတာပဲဒီဘက်ကချင်းတွေရောဒါအလုံးနဲ့ဒီကဖြတ်လိုက်လို့အလုံးမပါတဲ့ပုဂ္ဂိုလ်ကသူအဘောင်းဩပိသကာလတောင်းမြတ်ဆိုလေရပါမရပါဘူးဒီမိမိပရိစ္ဆာသမုပ္ပါကမိမိညာနဲ့ဖြတ်ရဆရာသမားကြီးကနေယူပြီးကလျာဏမိတ်တဆရာနေယူပြီးတကားဟုတ်ထဲရမှာမဟုတ်လားမှန်ပါပါဘုရားတောတပရိမေယျာခြင်းအကြောင်းကကလျာဏမိတ်တဲ့ပေါင်းအောင်ကအရင်ကိုပြမှန်ပါပါ
တရားနာရမယ်ဆိုတော့ဒီတရားနာပြီဒီလိုမှမကြံ့လို့ရှိရင်ဓမ္မနုဓမ္မပฏิပါတိနဲ့မကြံ့လိုက်လို့ရှိရင်ဘယ်မှာသာလဲခန္ဓာစဉ်အတိုင်းရှောက်မှာပေါ့ခင်တယ်ဒီအတန်ကြားတယ်ဟောနတ်သားလေးနတ်သားလေးငါမသွားမကိုရင်ဘယ်နဲ့လုံးလဲသုခကာယကံမရှိခန္ဓာလားသေရီရှားမနေဇာတိဇရာမရဏဆိုတဲ့ခန္ဓာကြီးပေါ်တာလားမပေါ်ဘူးလားဒါကသူ့လမ်းစဉ်နိုင်သွားတော့ဒီဟိုဘက်ခန္ဓာထဲမှာလည်းတခါသတိတရလောဘဒေါသမိထပြီးမပေါ်ဘူးလားပေါ်တော့ဒီဘုရားမှာလဲလောင်စံနဲ့မိတွေ့ကြီးသိသွားတာပဲသို့သောကြရလောင်စံနဲ့မိတွေ့ကြီးပဲပေါ်လာတယ်သဘောကျဒါသုံးပြောတဲ့ဘုံသားရဲ့ဖြစ်စဉ်ရှင်းကြဒါဖြင့်ဝိပဿနာယောဂီပုဂ္ဂိုလ်တွေခကြီးပေါက်တဲ့ယောဂီပုဂ္ဂိုလ်တွေဖြစ်စဉ်ကတော့လောင်စံသိရင်မိချင်းတယ်ဘယ်လိုမှတ်ကြဒါဖြင့်ဒါတည်းတကောင်တကကျွယ်တို့ကလေးလေးနဲ့နဲ့စဉ်းစားလိုက်တော့အလုတ်ပေါ်မှာသေသေးချာချာမိတာပဲနိဗ္ဗာန်ရောက်မှုနိဗ္ဗာန်ရောက်မှုကဘယ်နဲ့လဲအလုံးမပါရင်ဘယ်နဲ့ဆိုကြမရဘူးလို့ဧကမဆုံးပြရဲ့ချာမက်ကမရှိကဒုက္ခသစ္စာမပိုင်ဆိုင်ရကုန်မရဘူးမက်ကရှိကဟိုပိုင်ချာမှဒီကရမဉဏ်ကဖြစ်မယ်မဉဏ်ကဖြစ်မှကျွန်တော်ဥပါဒါကချုပ်နာဥပါရံချုပ်တော့မှာဟိုဘက်လာရတဲ့ဇာတိဇရာမရဏကအကုန်ချုပ်မယ်ဆိုတော့ဩမဲ့လုတ်ပေါ်မှာအကုန်မိတာပါလားဆိုတော့ရှင်းရှင်းလင်းလင်းပြပြသားသားပေါ်လာတယ်မပေါ်လာဘူးလားခိုင်းဒါဖြင့်အခုဒကာရမတွေမှာဘယ်လိုများနေကြရသလုံးလို့မေးတဲ့အခါကျတော့လမ်းသွားလဲလမ်းမှုသိလမ်းသွားလဲဒကာရလမ်းမှာပဲတာရည်တွေ့လိုက်တာမှုလမ်းမှာလမ်းမှာသမီးရေးတွေ့လိုက်ခန္ဓာရေးတွေ့လိုက်အဲ့ဒါခန္ဓာတွေကထထတောက်နေတာပဲသူများတွေ့ပေတယ်မိလားငါကအတွေ့အကြည့်ပါလာတာလားဟိုမတ်မဖြတ်သေးဘာနေမှာပဲသဘောပါကြခဲ့တော်ပြန်ဒကာဓမ္မတွေမတ်နဲ့ဖြတ်လိုက်ပါဆိုတော့ဖြတ်တဲ့အချိန်တရင်ကနေပိုင်ရဖြတ်တဲ့အချိန်မှာနောက်ကကိလေသာမိကလည်းငြိမ့်နေနောက်ခန္ဓာဆက်ကလည်းခဏပြတ်ထွက်မတ်မဟုတ်သေးတာတော့ဝိပဿနာမဲ့တော့ဒရင်ကနိဗ္ဗာန်ရတယ်ဆိုတော့ဒါခါလေခန္ဓာအလေးဒီကိလေသာငြိမ်းတော့ခန္ဓာလေးပဲနောက်လာမဲ့ခန္ဓာပြတ်ထွက်မပြတ်ဘူးလားအဲ့တော့ဒရင်ကနိဗ္ဗာန်လေးရလိုက်တာနဲ့တောင်မှဒကာဓမ္မကမတွေးတော့ပါဘူးဆိုတဲ့တလုံးနဲ့ပဲအများကြီးသက်သာပါမသက်သာဘူးလားခဲ့ကျင်းနည်းနည်းတွေးနည်းနည်းလောက်လာပဲအလားစားတွေးအကြီးစားတွေးလိုက်ပြီအဲ့တော့ဓမ္မတို့ဒါကမမဝင်သေးသေးကာလပတ်လုံးချင်းလောင်နှင်းမျိုးမျိုးနဲ့လောင်နေရမှာပဲဆိုတာပဲမှတ်ဖို့ပါပဲရှင်းမလားကောင်းပြီဒါဖြင့်ဓမ္မတို့ဘုံနာပဲပြန်လှည့်ကြပါစို့ဘုံနာတဲ့မင်းကဥပါဒံချုပ်တဲ့ပုဂ္ဂိုလ်ပဲသွားသလိုမျိုးမေတော့ငါလည်းဖြေဖို့မလိုဘူးလို့ပြောတယ်မသွားပဲနေသလားဆိုပြန်လဲဖြေဖို့မလို့ဥပါဒံထုတ်တဲ့ပုဂ္ဂိုလ်ဘယ်သွားတော့မဲတော့ပုဂ္ဂိုလ်ဖြစ်နေသွားတယ်လို့မဲနေတော့ဒကာဓမ္မတွေပဲနားတော်ကြည့်ပါနိဗ္ဗာန်မှာပုဂ္ဂိုလ်ရှိရဲ့သံဃာသင်းရင်မင်းကြီးညာပဲရှိနိဗ္ဗာန်ဆိုတာဘာရောအဲ့တော့သူဒီပုဂ္ဂိုလ်ဘယ်သွားတော့ဆိုတော့မခက်ဘူးလားသူကဒီပုဂ္ဂိုလ်ဒီကားပဲဆိုလို့ရှိရင်ဘယ်သွားပြီဒီကားလားနေပါလိမ့်မလို့ဆိုတော့ရုံနိုင်ရှိသေးတဲ့အသေးပဲရောက်ပုဂ္ဂိုလ်တ attva ရှိတယ်ဆိုတော့သူဒိဋ္ဌိပြုတ်ပြီးမေးတာလားမပြုတ်ခဲနဲ့မေးတာဒါကမပြုတ်ခဲမပြုတ်တဲ့ပုဂ္ဂိုလ်နိဗ္ဗာန်သဘောမကျဘူးဆိုတာကိုရှင်းရပါဒါဖြင့်နိဗ္ဗာန်လို့ချင်းဒိဋ္ဌိအရင်ဖြုံတပည့်ကြနိဗ္ဗာန်လို့ချင်းဘာလို့ ਆ ဒိဋ္ဌိအရင်ဖြုံမှသာလျှင်ဖြစ်ပြဲမြင်မှသာလျှင်ဖြစ်ပြဲမြင်ဒိဋ္ဌိပြုတ်တာဖြစ်ပြဲမြင်ဒုက္ခသစ္စာပဲဆိုတော့သိလာတာပဲအဲ့ဒီဒုက္ခသစ္စာကိုသိတဲ့မဉ္ဇဏ်နဲ့လာမသာလင်ဥပါရံကချုပ်ဥပါရံချုပ်မှာဒကာဓမ္မတွေဟိုဘက်လာတဲ့ဖြစ်တဲ့ခန္ဓာတွေသတ်သိအဲ့တော့ခန္ဓာသိရင်မင်းရင်းသွားတာကြီးကိုပုံနာကဥပါရံပြုတ်တဲ့ပုဂ္ဂိုလ်ဖယ်သွားကြုံဆိုတော့ခန္ဓာသိရင်မင်းရင်းတယ်ပြောလို့သူနားလည်းမှားမဟုတ်ဘူးလေပါ့မသူကဒိဋ္ဌိကိုပြုတ်ကြတာမပြုတ်သေးတော့ဘူးသူနိဗ္ဗာန်သဘောကျတယ်ဒါဖြင့်ဒကာရမမြေရိယာထဲမှာတောင်းနေတဲ့နိဗ္ဗာန်ဒိဋ္ဌိမပြုတ်ဘဲနဲ့ငါသိရဲ့ရှင်ငါနိဗ္ဗာန်ရောက်အောင်ငါကျူးစားမှပဲဆိုတော့ငါလာငါရောက်မှပဲလို့ခင်းနေတဲ့ပုဂ္ဂိုလ်ဖြင့်ရောက်ကိုမရောက်ဘူးဒိဋ္ဌိနဲ့ဖြင့်သဘောကျဒါဖြင့်ဒိဋ္ဌိပြုတ်အောင်လုပ်နေနိဗ္ဗာန်ရောက်ရပါလိမ့်သူပတောင်းတယ်
ပြုတ်အောင်တာလုပ်နေပြုတ်အောင်လို့ဆိုတော့ဝေဒနာပေါ်လာတယ်အန္တဝေဒနာပဲနာဆက်ကြည့်ဆက်ကြည့်ဖြစ်ပြပဲအဲဖြစ်ပြပြန်ဒုက္ခသစ္စာပဲအဲဒီလိုသာရှိနေလို့ရှင်ဒိဋ္ဌိကပြုတ်နေတာဒုက္ခကိုကြည့်တာကမဲ့ဖြစ်ပြီးကြတယ်ဆိုဒီမဲ့ကပဲကျွန်တော်ဥပါဒံဖြုတ်ပြလိုက်တာထုတ်ပြလိုက်တော့နောက်ခန္ဓာလာသေးရဲ့မဟုတ်တော့ဒီမဲ့အလုတ်ကိုလုံနေတဲ့ပုဂ္ဂိုလ်ဟာဘယ်များသွားမှာပါလဲအိုဒုက္ခသိမ့်မှာပေါ့ဒါပဲဖြစ်ရလောင်စားသိမင်းကြီးမှာကိုတခြားပါဖြစ်ပြရရှိသေးတယ်သဘောပါဒါကခုလိုဆရာကောင်းသမားကောင်းနဲ့ဒကာကျွဲအမတန်တွေ့ကြုံပါဒီဒိဗ္ဗေကဒကာအုံးတို့ရရှင်းပါနော်ဒီတိုင်းနိဗ္ဗာန်ရောက်နိုင်မယ်ဆိုတဲ့သွားရများနေတော့ဝေးပါသေးရဲ့ဘယ်နည်းနဲ့မှအကြောင်းကျိုးကိုမဆက်ဘူးဆက်ပါမလားမဆက်ဘူးတဲ့ယခုတော့ကြည်စမ်းပရိစ္ဆေသမုပ္ပါကိုနားလည်မှဒိဋ္ဌိပြုတ်လို့နိဗ္ဗာန်နိဗ္ဗာန်သဘောကျပါပရိစ္ဆေသမုပ္ပါနားမလည်တဲ့ပုဂ္ဂိုလ်ကဒိဋ္ဌိကပြုတ်ကြလားမပြုတ်တော့နိဗ္ဗာန်သဘောကျပါအဲအဲ့ဒီဝိသဘုံနာကကြည့်ပြီးတော့ဥပါရံပြုတ်တဲ့ဘုရားကဒီကွာရုပ်တို့ဖြစ်ပျက်ကိုကျုနေတဲ့ပုဂ္ဂိုလ်ကတဏှာဥပါဒနာမနာဒိဋ္ဌိပြုတ်ပြီးဥပါဒံချုပ်ပါတယ်ဆိုတော့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ပဲသွားတော့မိတာ။ဒါဘယ်နဲ့ကြောင့်ဒီအမေထွက်လာတယ်ဆိုတာကောဒကာဓမ္မတွေသဘောကျ။ဘယ်နဲ့ကြောင့်ထွက်လာ။ဒါခင်ဗျားတို့လည်းဒိဋ္ဌိမပြုတ်ခင်ကလိုချင်တဲ့နိဗ္ဗာန်ကပြမရရုံမှန်ပဲ။ရားကိုမရဘူး။သဘောကျ။နိဗ္ဗာန်ရိုးရဘူးဗျ။ဒိဋ္ဌိလည်းမပြုတ်ဘူး။အဲ့တော့ငါကနိဗ္ဗာန်ရောက်ချင်တော့တာပဲဆိုမရောက်ပါဘူး။နိဗ္ဗာန်ငါဓမ္မသက္ခဏာမဟုတ်ပဲဟုတ်ကဲ့လားနင်သားတဲ့သူကြီးတွေနဲ့နေကုန်နေခြင်းငါနိဗ္ဗာန်သာသွားကျင်တာပဲအစရှိရင်စိတ်ပြက်လို့ကြီးတာဒိဋ္ဌိပြုတ်တာမဟုတ်ဘူးရှင်းမလားခိုင်းတာဖြင့်နိဗ္ဗာန်လို့ကျင်ပရိစ္ဆေသမုပ္ပါဒ်သဘောကျရောဒါကောင်ဘာသဘောကျသဘောကျလားဆက်ခန်းကိုလည်းသဘောကျပြတ်ခန်းကိုလည်းအဲဆက်ခန်းသဘောကျတော့ဒုက္ခသစ္စာသိကြက်ခန်းသဘောကြတဲ့ခါကျတော့မက္ကသစ္စာနဲ့နိရောဓသစ္စာသိသဘောကြဆက်ခန်းသဘောသာဒီဆက်ခန်းကိုသဘောကြတဲ့ပုဂ္ဂိုလ်များကတော့ဩဒုက္ခနဲ့သမှုတရားသာလောကကြီးတန်းနေတာကိုဆက်နေတာကိုပြက်ခန်းသဘောကြတဲ့ပုဂ္ဂိုလ်ကမက္ကနဲ့နိရောဓသဘောကြဒါသေချာမှတ်ပါကြ point တစ်ခုပဲဆိုတာသေချာမှတ်ပါဆက်ခန်းသဘောကြတဲ့ပုဂ္ဂိုလ်ကဒုက္ခနဲ့သမှုတရားသာလောကကြီးတန်းနေတယ်ဆိုတော့လောင်စာနဲ့မိတာတွဲသဘောကြပြတ်ခမ်းသဘောကြတဲ့ပုဂ္ဂိုလ်မက္ကနဲ့နိရောဓကိုသူသဘောကြတယ်ရှင်းမလားဒါကအတော်ခဲတဲ့စကားလို့မှတ်သမားလွယ်ကိုမလွယ်ဘူးဒီဥစ္စာဆက်ခမ်းကိုသဘောဆက်ခမ်းကိုညာတဲ့သဘောကြပြီးနေတဲ့ပုဂ္ဂိုလ်ကဘာမြင်နေတာတုံးလို့ပြင်းဩဒုက္ခသစ္စာနဲ့သမှုရိယသစ္စာကလောကကြီးတွေရှိတယ်ဆိုတာသိသွားသဘောကြပြတ်ခမ်းကိုသဘောကျတဲ့ပုဂ္ဂိုလ်ကလောကကြီးထဲမှာဩမက္ကသစ္စာလုံးမှာနိရောဓသစ္စာမျက်မှောက်ပြုပါကိုဆိုတော့သိရှင်းမလားငါကျော်ဘလောက်ရေးကြည့်ဘူးအမတန်ရေးဒါပြန်ဒီပရိစ္ဆေသမုပ္ပါဒ်ကဘာပဲနဲ့ဟောပြောဆရာလုပ်ပြီးတော့မင်းနိဗ္ဗာန်ရောက်ပါလိမ့်မယ်ဆိုတာတကားအောင်မယုံနဲ့လို့ဟုတ်ကောဟုတ်ဟုတ်နိုင်မလားမဟုတ်နိုင်ဘူးတဲ့သူဟာတစင်ညာဆူတောင်းတော့နဲ့ပြောနေမှာပဲတနည်းနာတဲ့ပုဂ္ဂိုလ်ကလည်းအကြောင်းကျိုးမဆက်ဖဲနဲ့သဘောကျနေတဲ့နိဗ္ဗာန်ဖြစ်ရမယ်။အကြောင်းကျိုးမဆက်ဖဲနဲ့ပြောတဲ့စကားမျိုးကြတော့ခင်ဗျားတို့လည်းနားထောင်လို့ဖြစ်ကြရတယ်။မင်းကကွာအစအဆုံးမညီလိုက်တာ။မင်းကအယူပြောကြည့်ပဲ။မဆိုရဘူးလား။အဲဆိုရမှာပဲသူက။ဆိုရမှာပဲတဲ့။အဲ့တော့ခင်ဗျားတို့ရှင်းကမှတ်သားပြီးထားတဲ့အသေးပေတွေကတော့အတော်ကြောက်စရာပါ။ပရိစ္ဆေသမုပ္ပါဒ်ယနေ့အခုနှလုံးထဲပြောတဲ့အရေးဟာသမင်ညာအရေးမဟုတ်ပါဘူးအမတန်အရေးကြီးပါတယ်ဆိုတော့မှတ်လိုက်သမ်းပါပရိစ္ဆေသမုပ္ပါဒ်ကြီးကိုခန္ဓာဖြစ်စဉ်ကိုသဘောကျလို့ရှိရင်ဖြင့်သမှုရိယသစ္စာနဲ့ဒုက္ခသစ္စာသူသိပြီပရိစ္ဆေသမုပ္ပါဒ်ဖြစ်ကြောင်းကြီးသိနေရင်ဘာသိတော့ဒုက္ခသစ္စာသဘောကျတယ်နော်အဲပရိစ္ဆေသမုပ္ပါဒ်ဖြတ်ကြောင်းအလုတ်ကိုလုတ်ဖို့ရသိတဲ့ပုဂ္ဂိုလ်များကြတယ်မဂ္ဂသစ္စာနဲ့နိရောဓသစ္စာနိဗ္ဗာန်သိချာသဘောကျတယ်ဒါမပါလို့ရှိရင်ဖြင့်ဒီပရိစ္ဆေသမုပ္ပါဒ်ကြီးရကလောကကြီးမှာသူနဲ့ပဲတန်တရာလဲရမှာတန်တရာဖြစ်ရှင်လဲသူဖြတ်ရမယ်ဆိုတော့သူဟာဩဘ ਹੁ ကနေတဲ့ပရိစ္ဆေသမုပ္ပါဒ်ခန္ဓာကြီးပါလားဆိုတော့ပေါ်လာတန်တရာလဲရှင်လဲသူမဖြတ်ပဲထားရမှာပဲတန်တရာပြတ်ရှင်တော့လဲ
သူ့ပြရမှာပဲဆိုတော့သူကဗဟုသဏ္ဍာန်ကနေပြီးကောင်းဆိုးနှစ်ခုကိုမှုထမ်းတယ်။ကောင်းဆိုးနှစ်ခုကိုအဲ့ဒါဖြင့်ပြိဿသမုပ္ပါကိုသဘောမကျလို့ရှင်ဖြင့်တရားဓမ္မတို့သုံးမြတ်ဖြစ်တဲ့တရားကိုလည်းသဘောမကျပါဘူး။သုံးမြတ်ဆိုတဲ့ခြေဘင်းကအခုကလေးကိုလိုရှားတဲ့စိတ်ကလေးဖြစ်တယ်ဆိုတော့ပုဂ္ဂိုလ်တ attva ဟုတ်သေးရဲ့အဲ့ဒါသုံးမြတ်ပုဂ္ဂိုလ်တ attva မှာစိတ်ဒီဘက်ကနာနာဥပါဒံချုပ်တယ်မဟုတ်ဝင်လိုက်တဲ့အခါမချုပ်ဘူးလားအဲနာနာဥပါဒံချုပ်တယ်ဆိုတော့နာနာဥပါဒံနေငံကောက်စာမဖြစ်မှလွတ်မတော်ဘူးလားနာနာဥပါဒံသိနေရကနာတနာပဲဥပါဒံဥပါဒံမှာငါကောက်စားတာမပါတော့ပါဘူးငါလိုချင်တာမပါတော့ပါဘူးငါဆိုရတာပါသေးရလားဒါကြတော့သုံးမြတ်ဖြစ်သွားတယ်ငံကောက်စာမစိတ်သုံးသွားတယ်အဲပရိစ္ဆေဟုတ်ပါသဘောမကျတဲ့ပုဂ္ဂိုလ်သုညတဆိုတဲ့ဓမ္မတွေကိုသဘောမကျတဲ့တွေ့သုညတနိဗ္ဗာန်နဲ့သူသဘောကျမှာမဟုတ်ဘူးသုညတတရားမှသဘောမကျမှာနဲ့သုညတနိဗ္ဗာန်သူဘယ်လိုလုပ်သဘောကျဒါကကျော်ပေါ်ကလားအမတန်အရေးကြီးတဲ့ချက်ပါလားဒါဖြင့်ဒကာဓမ္မတို့ခမည်းတော်ကပဲဖြေဆွတ်ဖို့လိုတော့ပုံနာကတော့ဖြင့်ဒိဋ္ဌိမပြုတ်တဲ့ပုံနာကမဲလို့ဒကာကျော်ဒကာအောင်တို့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ပဲသွားတယ်ခင်ဗျားတို့ပဲတခါလဲစဉ်းစားကြည့်ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ပဲသွားတယ်ဆိုတော့ဘုရားဘယ်နဲ့လို့ဖြေမှာလဲဥပါဒံချုပ်တဲ့ပုဂ္ဂိုလ်ပဲသွားတယ်ဆိုတော့ပုဂ္ဂိုလ်ရှိနေတယ်ရှင်ဖြင့်ပုဂ္ဂိုလ်ပြည့်နေတယ်ရှင်ဖြင့်ပဲသွားတယ်လည်းဖြေကြမရှိဘူးလောကကြီးတဲ့ပုဂ္ဂိုလ်မှရှာမလို့တာပုဂ္ဂိုလ်နဲ့မဲတယ်ပဲသွားတယ်လို့ဆိုတဲ့ဖြေရနောက်ထပ်ဖြေထွက်ဖို့အတော်ခဲရနေရှင်းပြီနော်ဒါနဲ့ပုံနာကပြောလိုက်ရှင်ဗျာတပိတော်နေတာဒီတလုံးမလေးချက်စလုံးမဖြေတဲ့တပိတော်တော့ညံလက်တုံးပါပြီတူဝဲတဲ့ဖြစ်သူလည်းရောက်ပါပြီငါကပြောခဲ့ဆိုခဲ့တာကအမတန်တပိရဲ့ချင်းညိုလေးစားပြီးလာခဲ့တာယခုခါမှာဖြင့်ကန်တုံးညံတုံးဖြစ်ပြီးဒီကလာတူဝဲတဲ့ဖြစ်ရောက်ပါပြီလို့ဆိုတော့ဘုရားသခင်ကိုလည်းပုံနာတဲ့မင်းသမင်းညဆရာနဲ့သမင်းညအဲအယူနဲ့ဖြင့်ဒီဟာကိုနားလည်မှာမဟုတ်ဘူးပရိစ္ဆေဒီဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားဆုံးဆိုတဲ့အမေကသဘောကျမှာမဟုတ်ဘူးသမင်းညဆရာကိုယ်ပဲလို့သမင်းညဆရာနဲ့ဆင်းမမရပါဘူးလေသမင်းညညာနဲ့လည်းမရကိုယ့်ဟာကိုယ်ကြံလို့လည်းမရဘူးကွာသဘောကျပရိစ္ဆေသမုပ္ပါနားလည်တဲ့ဆရာနဲ့သစ္စာနားလည်တဲ့ဆရာကပ်ပြီးတော့မင်းမေးမရမမရကောင်မရဘူးဒါနိဗ္ဗာန်အကြောင်းဘယ်လောက်ခက်တယ်ရေရံဘုရားနဲ့သစ္စာနားလည်တဲ့ပုဂ္ဂိုလ်ရှင်မှာမင်းသေးသေးချာချာလုပ်ပြီးလုံနေနေကယူမှနားလည်မှာတယ်။ဒါမှမဟုတ်မင်းနားမလဲဦးတဲ့။ရေရံဘုရားချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားလဲဆိုတာအဲ့ဒီကြတော့ရှင်းလိုက်မယ်။သဘောပါလား။ဒါမေဇိမပါဏာရပါဠိတော်အေကိဝဆသုံးကိုရော်တိုင်းဟောတာလို့မှတ်ပါ။ကိုရော်နဲ့ဒီဒိဋ္ဌိပုံနာနဲ့အမေးဖြေလို့တာ။ရှင်းမလား။ဒါဖြင့်တခါကျွယ်နိဗ္ဗာန်တော်တော်လူသဘောကျနေမှာမကြနိုင်ဘူးတဲ့မကြနိုင်ဘူးဆိုတော့ဘယ်လိုပုဂ္ဂိုလ်မှကြအောင်ဆိုတော့ဒုက္ခသစ္စာသိထားတဲ့ပုဂ္ဂိုလ်ပရိစ္ဆေသမုပ္ပါကြည့်ကိုဩခန္ဓာကြီးကပရိစ္ဆေသမုပ္ပါတန်ကြီးကိုလို့သိထားတဲ့ပုဂ္ဂိုလ်၎င်းပရိစ္ဆေသမုပ္ပါကိုဖြန့်ဖြန့်နေသိတဲ့ပုဂ္ဂိုလ်မှနိဗ္ဗာန်သဘောကျတယ်ပြည့်လူဝင်ပြီးသဘောကျလိမ့်မယ်လို့ဥပအောင်တို့ကအယူမရှိလိုက်နဲ့သဘောကျဘယ်လိုပုဂ္ဂိုလ်မှနိဗ္ဗာန်သဘောကျမယ်ဆိုတာသစ္စာနားလည်တဲ့ပုဂ္ဂိုလ်သဘောကျမယ်။ပရိစ္ဆေသမုပ္ပါဒ်ဖြတ်နည်းကိုနားလည်တဲ့ပုဂ္ဂိုလ်ဖြင့်ပရိစ္ဆေသမုပ္ပါဒ်ဖြစ်စဉ်ကိုဟောတာခန္ဓာကြီးအစဉ်အဒီလိုကိုလို့သဘောကျနေတဲ့ဒုက္ခသမုဒယနားလည်တဲ့ပုဂ္ဂိုလ်လည်းသူနိဗ္ဗာန်သဘောကျမယ်။ဒုက္ခသမုဒယနားလည်တဲ့ပုဂ္ဂိုလ်ကဒုက္ခသမုဒယချုပ်ချင်တာလူလာတော့မှာဘူး။မလာပဲဘူးလား။အဲ့တော့သစ္စာနားလည်တဲ့ပုဂ္ဂိုလ်နဲ့ပရိစ္ဆေသမုပ္ပါဒ်နားလည်တဲ့ပုဂ္ဂိုလ်မင်းရှာဦးကွာဘုံနာရဒါမှမင်းနိဗ္ဗာန်သဘောကျဒါမှပြိဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဖယ်သွားတယ်ဆိုတော့မင်းသဘောကျမယ်ဆိုတော့ဒီဟာဘလို့အရေးကြီးတဲ့စကားလဲဘာနားလဲမားတယ်လို့ပြိစ္ဆာဓမ္မဘာနဲ့သစ္စာနားမလဲခဲ့တော့ရှုစရာကလည်းသစ္စာလို့နားလဲရမှာဘူးပြိစ္ဆာဓမ္မဘာကလည်းပြတ်တာသိရမယ်ဆက်တာကိုလည်းသိရဒီကဲတော့မှမသိတဲ့ပုဂ္ဂိုလ်ဖြင့်အဲရေစုံတိုင်းမျောနေတဲ့ပုဂ္ဂိုလ်ဖြင့်ကြံလည်းမသိပါဘူးကမ်းလည်းမသိပါဘူးရေစုံတိုင်းတဏှာစုံတဲ့အတိုင်းစုံလုံးကတင်တာထွက်လိုက်သံပါဘယ်နေရာဘာတွေ့ကြရုံမေးမနဲ့ပြောအဘယ်နေရာကြမင်းရမှာတော့မေးရင်ကိုသူ့မှာရလမ်းမရှိဘူးပြောရင်ညောတာကလည်းတဏှာကြီးကမျောနေတယ်ကိုယ်ကလည်းစုံလုံးက
သနာရည်ထဲမှာသုံးလုံးကမြောင်းနေလို့ရှိရင်ဒကာရမတို့သူ့ကိုမဘာတွေ့ကြရုံမေးလဲဘယ်နဲ့မှဖြေတယ်မဟုတ်ဘယ်မှန်းကျင်နေတာဒီလမ်းသွားနေတာတော့မေးရင်တော့ဘယ်မှန်းကျင်မှမပါဘူးဖြေရမှာရောက်တွေ့ရရင်ရောက်ရခံရင်ပဲဆိုတာပဲသူဖြေထုတ်မှာတခြားဘာတွေ့ဆရာရှိသေးလားရောက်တဲ့နေရာခလုတ်တွေ့လို့ရှိခလုတ်တဲ့ထုတ်တဲ့ကျုပ်ခံရင်ပဲဗျသနာရေကလည်းမျောတယ်၊ချုပ်ကလည်းဇုံလုံးကရှောင်နေတဲ့သတိမရှိဘူး။ဟုတ်လား။သနာရေကလည်းကြမ်းလိုက်တာလုံးလုံးပြောတာက။သနာရေကြမ်းကလည်းပတ်တော်ရည်မျောချနေတယ်၊သနာရေကြမ်းကမျောတာ။တခါတည်းများအထက်ကနေများအောက်များဝီသိကြောင်များမျောချတယ်။အဲဝီသိကနေများနတ်ပြည်ပြမပေကြောင်များမျောချတယ်။သနာရေကကြမ်းလိုက်တဲ့ဖြစ်ချင်းမပြောပါနဲ့။မြန်လိုက်တဲ့ဖြစ်ချင်းကလည်းသနာရေကမျောလိုက်တဲ့ဟောစုတိဟောပရိသေဆိုရောက်ပြီ။ခင်ဗျားတို့အခုရေကတနာယီမိန်30သွားဖို့မရှိပါဘူးမရှိပါဘူးတဲ့သူကတော့ပြန်သုတိနဲ့ပြိတ္တိအချားမရှိအောင်ကိုပို့ဆိုင်အဲ့ဒါတနာယီကမြှောက်ဆိုင်အဲ့ဒီမျောတဲ့ဒီလောက်မြန်နေတဲ့ဆန်ဇုံလုံးကကဖရာကြည့်ဆောင်မှာတော့ရေသေးကမြန်တဲ့အထက်မှာလမ်းမှာခလုတ်ပြင်းကျင်းနေကစင်းနေနဲ့ဇုံလုံးကကဒီလောက်မြန်တဲ့အထက်မှာပြန်ရှောင်းကျိန်တောင်ရဲမရဘူးတိုက်ပြီးဘလဝါကျဲပြီးဒီကလာကိုကျိုးနဲ့သေယုံကများတာသဘောကျအဲ့ဒါလောကကြီးထဲမှာငါတို့ပဲလို့နောက်တုန်းကနေခဲ့ရပါလိမ့်လို့တဏှာရဲ့မျောမြန်တဲ့အထက်မှာဇုံလုံးကဖြစ်ရှင်လို့ဖြစ်နေတယ်လို့အဖြေသာထွက်ပြပြန်ပါရှိသေးတယ်တဏှာရဲ့ပြောကဘယ်တော့မြန်နော်ညာဆိုသုတိပြီပြိတ္တိလာတာသူပြောလိုက်သုတိနဲ့ပြိတ္တိအနန္တပြေချောချားမရှိဘူးခြေစပြုတယ်ဆိုသုတိပြီပါလာမှာတော့ဟောသုတိဟောနတ်ပြိတ္တိဟောဗျမပြိတ္တိဟောဝီရိပြိတ္တိဒါကအောင်ဘ ᱹ ရှားသေးဘလောက်များဒီတဏှာမျောချိုက်တဏှာဥပါဒံကမျောချိုက်တယ်ဘလောက်များနော်ကဲဒကာရမတွေဒီရားထဲမှာကုသဇင်အကန်းကပါသွားတာမပါဘူးလားကုသဇင်အကန်းကဒီရားထဲမှာရှိတဲ့ခလုတ်တွေကျင်းတယ်သုတိတွေဟောဇာတိတွေအမျိုးမျိုးဝေါင်းကောင်းတွေတွေ့မှတွေ့ရတဲ့ဒုက္ခတွေအဲသူ့မှာရှောင်နိုင်သိနိုင်တယ်ပါသေးတယ်အကုန်ခံအကုန်ခံတွေ့သေးဒုက္ခဝိကေသုခာကြီးမှာတပည့်တော်သံဃာတွေဘယ်လိုနေရတော့ဦးရေကြီးကသံတဲ့အဲထဲမှာဇုံလုံးကမျောတော့ဘာဖြစ်တယ်လို့ကိုမပြောတော့ဘူးဖေ။ဒါပဲဖြေုံပဲ။မျောတာကတဏှာကြီးကအမျောအမနာပန်တယ်လို့မှတ်လိုက်။တဏှာကြီးတဲ့မျောနေတဲ့ပုဂ္ဂိုလ်ဇုံလုံးက။သဘောကျ။ဘာလမ်းမမင်းဒီကားလို့ဆိုရင်ဘာရင်းနဲ့သူမပြောတော့ပါဘူးဗျာ။တွေ့သေးဒုက္ခဖြစ်ဖြစ်ရေတွက်နိုင်ဘူး။ဒါပဲဖြေုံပဲရှိသဘောကျဗလားခိုင်းတာဖြင့်ပုံနာကိုခရကဧကဝိသပုံနာကသူဖြင့်ညံတုံးပါပြီတဲ့ဥပါဒံချုပ်တဲ့ပုဂ္ဂိုလ်ဘယ်သွားတော့မေးတာမရတာနဲ့ပေါ့ဗျာမင်းပါရမလဲသမင်းညဆရာသမင်းညညာမရဘူးกว่าတဲ့အင်မတန်ပညာရှိတဲ့ပုဂ္ဂိုလ်ပရိစ္ဆေသမုပ္ပါဒ်နဲ့သစ္စာနားလည်တဲ့ပုဂ္ဂိုလ်မင်းသိကကိုယ်ကိုယ်အောင်ဓမ္မရဓမ္မနိဗ္ဗာန်ကိုကြနမောယံဖြင့်အဲ့တော့ဘလောက်ဆရာသမားရေးကြည့်တယ်ဆိုတာကကျွတ်ပေါ်ဗလားပေါ်ပါပါဒီတိုင်းနဲ့မဟုတ်လို့ရှိရင်ခင်ဗျားတို့ရိုးရအတိုင်းနဲ့ပဲဘာလို့ရတော့မျိုးနိဗ္ဗာန်လို့ကျင်ပါလဲဘယ်ဟာရှိကတော့မလို့ဘယ်ဟာရှားတော့မလို့လားအမတန်ခင်ဗျားတို့ရမ်းနေမှာမရမ်းဘူးလားအခုတော့ဖြင့်ကိုယ်ခန္ဓာပရိစ္ဆေသမုပ္ပါကိုကိုယ်ဆရာပေးထားတဲ့ညာနဲ့ဖြာကိုယ်ခန္ဓာပရိစ္ဆေသမုပ္ပါကိုကိုယ်နားလည်ထားနားလည်တာကိုကိုယ်ညာနဲ့ဆရာပေးထားတဲ့ဆရာသမားကြီးကနေရတဲ့ဉာဏ်နဲ့သာဖြတ်ချလို့ရှိရင်ဖြင့်ရှေးပရိစ္ဆေသမုပ္ပါမလာရဟနိဗ္ဗာန်ပဲရှေးပရိစ္ဆေသမုပ္ပါမလာရကြီးပါလားရှေးလာမယ့်ဒုက္ခခန္ဓာသားလို့မဆိုဘူးဒုက္ခအစုကြီးလို့မဆိုဘူးလားအဲ့ဒါမလာအောင်လုပ်လို့ရှိရင်ဒုက္ခအစုကြီးမလာရင်ဒုက္ခနိဗ္ဗာန်ပဲလာရုံပဲရှိတယ်တခြားပါလားဆရာရှိသေးတယ်ကောင်းကောင်းသဘောပါဗလားအဲ့ဒီရင်ဘုရားကသူတော့ဉာဏ်တုံးပြီဒီကောမနောက်တော့ကပြောဆိုလာခဲ့ကြတယ်တယောက်တယောက်အမှန်မှန်ကြည့်ဖြစ်ကြတယ်အခုဥပါဒံထုတ်တဲ့ပုဂ္ဂိုလ်ပဲသွားတော့ဆိုတော့ရှင်ပြားကပဲသွားတယ်လို့မဆိုလို့ဘူးဆိုတော့လေးကွန်းသလုံးမွေးတယ်လေးကွန်းသလုံးမဖြေပဲထားလိုက်တယ်ပဲသွားတယ်လို့မဆိုဘူးလို့ဒီလိုမေးလို့မရဘူးလို့ဖြေထားတယ်ကွာတပည့်တော်တော့ချော့ပါပြီဒီတိုင်းပြောဘူးလားအဲမင်းချော့ရမှာပဲကွာတယ်မင်းကတော့ပဋိစ္စသမုပ္ပါဒ်လည်းနားမလဲသစ္စာလည်းသဘောမကျဆိုတော့ခန္ဓာကြီးဒုက္ခသစ္စာလို့လည်းသူကမသိဒီဒုက္ခသစ္စာကြီးကလည်းပရိစ္ဆေသမုပ္ပါဖြစ်ဖြတ်မှတော်မယ်လို့ကသူကသိရလားမသိတော့ဒီပုဂ္ဂိုလ်ဘယ်နဲ့လုံပြီးတဲ့ကလာနိဗ္ဗာန်သဘောကျမ
နိဗ္ဗာန်ဆိုတာပရိစ္ဆေသမုပ္ပါဒ်ဇတ်သိမ့်တာကိုဘာခေါ်ကြမလဲပရိစ္ဆေသမုပ္ပါဒ်ချုပ်တာဟုသိကိုနိဗ္ဗာန်ပဲဆိုတာကျင်နာဗလားဒါဖြင့်ဃာရမတို့နိဗ္ဗာန်ဆိုတဲ့တရားဒီပရိစ္ဆေသမုပ္ပါဒ်ဆုံးတာမှလားဘာပရိစ္ဆေသမုပ္ပါဒ်တုံးလို့မဲဖို့မလိုဘူးလားဩဝုပရိစ္ဆေသမုပ္ပါဒ်ကြီးဆုံးဝိပရိစ္ဆေသမုပ္ပါဒ်ဆိုတာကသမုဒိယသစ္စာနဲ့ဒုက္ခသစ္စာလဲတာဝိပရိစ္ဆေသမုပ္ပါဒ်ကဘာပါလဲဝိจุတ္တပရိစ္ဆေသမုပ္ပါဒ်ကဝိจุတ္တကဘယ်လိုလုံးဆိုတော့၎င်းပရိစ္ဆေသမုပ္ပါဒ်ထဲမှာမဂ္ဂသစ္စာနဲ့နိရောဓသစ္စာဝင်တာရိပ်မိဗလားဝိจุတ္တကဘယ်လိုပါလဲအဲကိုရထားတဲ့ပရိစ္ဆေသမုပ္ပါဒ်ထဲမှာမဂ္ဂသစ္စာနဲ့နိရောဓသစ္စာဝင်တာရှင်းပြီနော်ကောင်းပြီဒါဖြင့်ဘုရားကိုဘုရားကသိသိချာချာနိဗ္ဗာန်ထင်ရှားအောင်ပြောလိုက်ပါနိဗ္ဗာန်သရာကငြိမ်းအေးခြင်းဒုက္ခငြိမ်းနေကိလေသာအေးခြင်းငြိမ်းရဒုက္ခသစ္စာခန္ဓာကြီးကငြိမ်းသွားတယ်ကိလေသာအေးခြင်းငြိမ်းရဩနိဗ္ဗာန်ဆိုတာငြိမ်းအေးခြင်းလက္ခဏာရှိတယ်ဆိုတော့ဒုက္ခငြိမ်းရေးကိလေသာသိမ်းလို့အေးတယ်ဒုက္ခခြင်းနဲ့တူတဲ့ဒုက္ခကြီးကလည်းငြိမ်းသွားမရှိတော့ကိလေသာမေးဘူးမေးကြတာတိမ်သွားတော့အေးသွားဩဒါဖြင့်နိဗ္ဗာန်ဆိုတာဘာပါလိမ့်မလဲလို့ဒကာရမကြီးမေးလို့ရှိရင်ခொနဲ့ကပြောတဲ့အတိုင်းငြိမ်းအေးခြင်းလက္ခဏာရှိငြိမ်းအေးတယ်ဆိုတာအေးတာကဒီပရိစ္ဆေသမုပ္ပါဒ်နောက်ကကိလေသာဒီမညာနောက်မှာကိလေသာမလာနိုင်လို့အေးဒီဘက်ကဘာခန္ဓာမှဒုက္ခသစ္စာတွေလာသေးရဲ့ဒုက္ခသစ္စာမိလောင်စာမိလောင်စာခန္ဓာတွေလာသေးရဲ့အဲ့ဒီမိလောင်စာခန္ဓာတွေကငြိမ့်သွားဒီကိလေသာကလည်းမျက်နှာကအေးသွားတော့ဒီဘက်ကခြင်းသဘောဖြစ်တဲ့ခန္ဓာ၅ပါးတွေကလည်းဒကာရမတွေလာသေးရဲ့အဲဒါဖြင့်ငြိမ့်တယ်အေးတယ်သဘောကျဘယ်လိုဆိုကြပါဒါဖြင့်ငြိမ့်အေးခြင်းလက္ခဏာရှိတာနိဗ္ဗာန်လို့မှတ်ရပါလည်းလို့မှတ်ကြအဲ့ဒါကိုကြည့်ပြီးခုပရိစ္ဆေသမုပ္ပါဒ်နဲ့ပြောမှငြိမ်းအေးကလည်းသဘောကျတာနော်ဒီနောက်ခန္ဓာကြီးမလာလို့ငြိမ်းသွားတယ်မင်းဒီဘက်ကမျက်နှာဖြတ်လိုက်လို့ကိလေသာမရှိလို့အေးသွားတယ်ကိလေသာကပူတကူကြအဲငြိမ်းအေးခြင်းလက္ခဏာရှိတာဘာခေါ်ကြလဲဒါကြောင့်ဝိသုဒ္ဓိမကသန္တိလက္ခဏာနိရောဓသစ္စာနိရောဓသစ္စာနိဗ္ဗာန်ဆိုတဲ့နိရောဓသစ္စာသန္တိလက္ခဏာငြိမ်းအေးခြင်းလက္ခဏာရှိကွာငြိမ့်ဣရာနိဗ္ဗာန်ပဲသဘောပါအဲငြိမ့်တာကခန္ဓာမရှိတာလောင်စာထင်းနေပြောက်လောင်စာထင်းနေပြောက်တာငြိမ့်တာနော်မက်လာလို့ကိလေသာမလာဘဲနေလို့နေတာကအေးဆုံးဒါပြန်နိဗ္ဗာန်ပဲလက္ခဏာရှိတယ်သဘောပါအဲငြိမ့်ခြင်းလက္ခဏာရောရှိတယ်လို့ခင်ဗျားတို့ကသဘောကျထားတာကဟုတ်ပါတယ်တဲ့ဆိုတော့ကိုယ်ခန္ဓာရဲ့မှာဒီဥစ္စာပေါ်ရမှာဆိုတော့ကိုယ်ခန္ဓာရဲတဲ့ကိလေသာငြိမ်းရမှာမှန်ပါဗျာကျမ်းမယ်သူများခန္ဓာရဲငြိမ်းရမှာလားဒီကိလေသာကဒါဖြင့်နိဗ္ဗာန်ကတလာများလာဆိုခန္ဓာကိုယ်ရဲရှာလို့ဆိုတာပေါ်သေးဘူးလားမှန်ပါဗျာဒီထဲမှာငြိမ်းရမှာမှန်ပါဗျာဒီထဲမှာအေးရမှာမှန်ပါဗျာသဘောကျအဲ့တော့နိဗ္ဗာန်ကိုခင်ဗျားတို့ကလက်ရှာနေလို့ရမှာမဟုတ်ဘူးမှန်ပါဗျာငြိမ်းအေးခြင်းသဘောလက္ခဏာရှိတဲ့နိဗ္ဗာန်ကခန္ဓာထဲမှာရှိဒါကြောင့်ပုံနာဒီပုံနာချက်ကိုအသာထားပြီးဟိုဒီနတ်သားတက်ကမဲလို့ပြီးတော့မအိုရမတရားရှာရဖျားနှံ့နေပါပြီ။အိုနှံ့လို့ပဲရမှာလို့ခင်ဗျာ။တလားများလို့တော့ခန္ဓာကိုယ်ထဲမှာရှာမအိုရမတရားနိဗ္ဗာန်ရှိတယ်။သိချဖြေတာပဲ။အဲ့တော့ကိလေသာကလည်းဘေးမှာရှိတာလားအတွင်းမှာရှိတာ။အနုတ္တယကိလေသာဟာလေအတွင်းမှာရှိရအေးရင်မင်းရှိတဲ့နေရာမှာမင်းငြိမ်းရမှာပေါ့ဗျာမင်းမရှိတဲ့နေရာမှာနိဗ္ဗာန်သွားရှိလို့တော်ပါဒါပြန်နိဗ္ဗာန်တဏှာရောသောခန္ဓာကိုယ်မှာရှိတယ်ဆိုတာမပေါ်လာဘူးလေအဲရှုလိုက်တဲ့အခါကျတော့ခန္ဓာဒုက္ခသစ္စာဖြစ်ပြီးပျောက်ပြတ်သွားတဲ့အခါကျတော့ဒီနေရာငြိမ်းသွားတာဒီဒီဝန်းထဲမှာပဲအေးတာဒီနေရာမှာပဲခန္ဓာပြောက်ဒီနေရာမှာပဲအေးမယုံလို့ကြည့်ပါတဲ့ခင်ဗျားတို့ခန္ဓာဆုံးနေတဲ့အောင်ခန္ဓာမလို့ခြင်းနဲ့ညာရအောင်ဖြတ်ဆိုခန္ဓာချုပ်သွားတာကျပြခန္ဓာတွေမချုပ်ဘူးလားချုပ်သွားတော့ငြိမ်သွားရောဘောနဲ့မှလည်းအေးသွားအဲ့ဒီငြိမ်တဲ့သဘောလေးဟာနိဗ္ဗာန်ပဲဆိုတာက
ဒီပရိစ္ဆာသမုပ္ပါဒီမဲ့ဝင်လို့ဒါအေးတယ်အဲဒီခန္ဓာကြီးကလည်းမပေါ်လာတော့ဘူးဆိုတော့အဲဒိဋ္ဌိခန္ဓာလည်းမပေါ်လာပစ္စုပန်ခန္ဓာအနာရခန္ဓာလည်းမပေါ်လာတော့နေအေးတယ်သဘောကျဒါပြန်နိဗ္ဗာန်ဒီနိဗ္ဗာန်ဒီကလည်းဆိုရင်ငြိမ်းချမ်းလက္ခဏာရှိတယ်ဆိုတာကောင်းမပေါ်တော့မပေါ်လာဘူးလားဣစ္ဆတိရသံငြိမ်းချမ်းလက္ခဏာရှိတာကသူ့လက္ခဏာနော်နိဗ္ဗာန်လက္ခဏာဣစ္ဆတိရသံသုတိပြည့်ကျွေမသေးနိုင်မဲ့ခိုင်မြဲခြင်းကိစ္စရှိနိဗ္ဗာန်ရောက်တဲ့ဥစ္စာဘယ်လိုများနေဦးနိဗ္ဗာန်ဆိုတာခိုင်ခိုင်မြဲမြဲရှိတာကွာဆိုတော့ဒီကကိလေသာမင်းကမလောင်ဒီကလောင်စွာခြင်းကလည်းမရှိတော့ဘူးဒီကဓမ္မတို့ဒီနိဗ္ဗာန်အထုတ်ထားတဲ့နိဗ္ဗာန်မရပကကြိုးစားထားတဲ့သဘောဟာဩလောင်စားနေတဲ့သူလောင်စားဖြစ်နေတဲ့သူကမတည်တော့ဘူးတည်သေးရဲ့မင်းဖြစ်နေတဲ့သူတန်ပါသေးဩဒါဖြင့်ဒီယောဂီဒီဒကာရမတို့မသေးတဲ့နေရာကိုသူမသေးတဲ့နေရာသူဒီရောက်သွားပြီမသေးတဲ့သဘောမသေးတဲ့သဘောဖြစ်သွားပြီဆိုလိုက်ပုဂ္ဂိုလ်သတ္တဝါမထဲနဲ့မသေးတဲ့သဘောဖြစ်သွားတယ်။သဘောကျ။နိဗ္ဗာန်ဆိုတာဘာပါလဲ။မသေးတဲ့သဘောပဲ။ရှင်းမလား။မသေးတဲ့သဘောကိုရောက်အောင်လုပ်တဲ့ပုဂ္ဂိုလ်ကမသေးတဲ့သဘောဖြစ်ရ။ဒါကြောင့်အစ္စုတိရတံသုတိပြည့်ကျေမသေးနိုင်မဲ့ခိုင်မြဲခြင်းကိစ္စရှိ။သဘောကျ။သုတိပြည့်ကျေမသေးနိုင်မဲ့ခိုင်မြဲခြင်းကိစ္စနိဗ္ဗာန်ကိစ္စကွာ။သဘောကျ။ကောင်းပြီဒါဖြင့်နိဗ္ဗာန်ဆိုတာဒီကားလို့ဆိုလို့ရှိရင်ဒကာရမတို့ငြိမ်းချမ်းလက္ခဏာနဲ့မသေးနိုင်ဝဲနဲ့ခိုင်မြဲခြင်းကိစ္စသူကိစ္စပဲလို့ဖတ်တော့အနိမိတ်တပစ္စေပ္ပထာနာနိဗ္ဗာန်ဟာဘယ်လိုများနေတုံးအယတ်တွေအလုံးတွေပုံသဏ္ဍာန်တွေပြောစမ်းပါအောင်ဆိုတော့လုံးရသဏ္ဍာန်ပုံဟာနိမိတ်လုံးဝမရှိဘူးလုံးရရှိနေဒီလုံးရဟာပုတယ်သေးတယ်ဆိုရင်ပြောင်းမှာသဏ္ဍာန်နိမိတ်ရှိနေလို့ရှိရင်လည်းဒီသဏ္ဍာန်နိမိတ်ရှိလို့ရှိရင်ဒါလေးပဲပေါအောင်မှာပါရင်ကလေးပါတဲ့မိပါအောင်မှာမိပါရင်လောင်စားနဲ့တွေ့အောင်မှာပဲအဲ့ဒါကြောင့်နိဗ္ဗာန်ဆိုတာဒကာရမတို့လုံးရတန်တာပုံဝါနမိတ်ကင်းစိတ်တဲ့သဘောပဲချမ်းသာတတ်တဲ့သဘောပဲလို့မှတ်ထားလိုက်ရှင်းမလားအဲ့တော့ပုံနာကဒါပုံနာကိုဟောတာမဟုတ်ဘူးဒါပုံနာဇတ်ထုတ်တဲ့မှာပါတာမဟုတ်ဘူးဒကာရမတို့ဒါခင်ဗျားတို့နိဗ္ဗာန်ကောင်းကောင်းသဘောကျဖို့ပြောထားတာပုံနာကတော့သူညံတုံးလို့သူပြတ်မတတ်နိုင်တော့ဘူးဆိုတော့ဘုရားကသစ္စာနားလဲတဲ့ဆရာနဲ့ပရိစ္ဆေသမုပ္ပါဖြတ်တတ်တဲ့ဆရာမင်းရှာအောင်ဒါပုံနာမင်းပေးထားတယ်ရိပ်မိဗလားအဲ့ဒီမင်းပေးပြီးမှပုံနာကိုနှက်ပြန်သူဆက်ပြီးတကလားဟောလိုက်မှာဘုရားကနိဗ္ဗာန်ဆိုတာဒီလိုกว่าဆိုပြီးကလားမင်းရှုပ်ပြီးသူအမျိုးမျိုးပြပါလိမ့်မယ်နော်ကဲယနေ့တော့ဒီရင်တော်ကြအောင်လို့